ကျွန်တော်တို့ရဲ့ရှာနေကိုကျေးချူးအပ်နေကြတဲ့ပြည်သမျာအလုံးပေါင်းလာပါတယ်အဲ့တော့ရေးကြီးတဲ့ဟာလေးတွေကိုကျွန်တော်အကန့်လေးတွေအပိုင်းလေးတွေပိုင်းပြီးပြောသွားမှာဖြစ်ပါတယ်ခုတော့ကမ္ဘာကြီးကတော့စူညံပွဲလို့ရိုက်နေပြီနော်ယူကရိန်းစစ်ပွဲမှာလူတွေအများကြီးသေချာတယ်မြို့တွေအများကြီးပျက်စီးကြတယ်အဲ့တော့ယူကရိန်းစစ်ပွဲပြီးလို့ပေါ့နော်နှစ်ပတ်လည်သွားတဲ့အခါမှာခုကမ္ဘာမှာနောက်ထပ်
ဆိုတာထိုးရင်ခက်တယ်ဆိုတော့တဆိုင်ကျမတဆိုင်မှာပေါ့ဒီနေ့ခက်ဆိုလို့ရှိရင်တော့ကဘာကြီးကစီးပွားရေးနော်လူမှုရေးအားလုံးကဆက်ဆက်နေကြတာနော်သိပ္ပံနဲ့ဤပညာအားလုံးကဆက်ဆက်နေကြတာဖြစ်တဲ့အတွက်ကြောင့်မလို့ကဘာနိုင်ငံတစ်နိုင်ငံမှာအရေးကြီးဖြစ်ပြီးဆိုတာနဲ့မြန်မာနိုင်ငံကိုဒါကူးဆက်ဖို့ကဒါအနည်းနဲ့အများပေါ့နော်တိုက်ရမှုကရှိတယ်အဲ့တော့အဲ့နိုင်ငံနဲ့မြန်မာနိုင်ငံနဲ့စီးပွားရေးဘလောက်ဆက်ဆက်နေလေနိုင်ငံရေးဘလောက်ဆက်ဆက်နေလေဆက်ဆက်နေဆက်ဆက်နေတလောက်ကိုတွားပြီးတရားမှုရှိမယ်ဥပမာဆိုတရုတ်နိုင်ငံရဲ့နိုင်ငံရေးအခင်းကျင်းတွေတော်များဟာမြန်မာနိုင်ငံကိုတက်ရောက်လေးရှိတယ်။ဘာကြောင့်လဲဆိုတော့တရုတ်နိုင်ငံနဲ့မြန်မာနိုင်ငံဟာတမိုင်းအရာရောဒီ border line အရာရောဆက်ဆက်နေတဲ့နိုင်ငံတွေဖြစ်တဲ့အတွက်ကြောင့်မလို့ပါ။နောက်တစ်ခုကထိုင်းနိုင်ငံရဲ့နိုင်ငံရေးထိုင်းနိုင်ငံရဲ့နိုင်ငံရေးဟာလည်းမြန်မာနိုင်ငံနဲ့နေမြေနေနမိတ်ချင်းစီချင်းဆက်ဆက်နေတာတကြောင်ရယ်ယဉ်ကျေးမှုချင်းဤစရတာတကြောင်ရယ်မြန်မာနိုင်ငံသားတွေအများစုတွားရောက်ပြီးအလုပ်လုပ်တာတကြောင်ရယ်ကြောင့်ဒါမြန်မာနိုင်ငံနဲ့ထိုင်းနိုင်ငံဟာထိုင်းနိုင်ငံဟာလည်းလူမျိုးရေးကဆက်ဆက်နေတဲ့အတွက်ကြောင့်မလို့လည်းအရေးကြီးပါတယ်เนาะဒီလိုဖြစ်တဲ့အတွက်ကိုအစ္စရေးနိုင်ငံဟာလည်းမြန်မာနိုင်ငံနဲ့ဘယ်လောက်ဆက်ဆက်နေလဲမြန်မာနိုင်ငံနဲ့အလန့်ဝေးกว่าတဲ့နေရာတစ်နေရာမှာတည်ရှိနေတယ်မြန်မာနိုင်ငံနဲ့ဘာသာရေးညီချင်းမှုဆက်ဆက်မှုမရှိဘူးဒါကြောင့်မလို့မြန်မာနိုင်ငံနဲ့ဘယ်လောက်အထိတက်ဆိုင်မှုရှိလဲဆိုတော့ကျွန်တော်ပြောပြချင်ပါတယ်အာရှတိုက်မှာအစ္စရေးနိုင်ငံပေါ်ထွန်းလာတဲ့အချိန်မှာမြန်မာနိုင်ငံကပထမဦးဆုံးအာရှတိုက်ထိုက်ရနိုင်ငံတွေထဲမှာပထမဦးဆုံးအစ္စရေးနိုင်ငံတည်ရှိမှုကိုအတိအမှတ်ပြုခဲ့တဲ့နိုင်ငံဖြစ်ပါတယ်။ဒါကြောင့်မို့လို့မြန်မာနိုင်ငံပထမဦးဆုံးဝန်ကြီးချုပ်ဦးနုနဲ့အစ္စရေးနိုင်ငံအဲ့ဒီအချိန်မှာဘင်ဂျမင်ဘန်ဂူရီယန်နဲ့သူတို့နဲ့ဟာတကယ်ကိုပလဲပနာတင်ခဲ့ကြတယ်။မိတ်ဆွေကောင်းတွေဖြစ်ခဲ့ပါတယ်။အဲ့ဒီလိုမြန်မာနိုင်ငံသစ်ဖြစ်တဲ့ဝန်ကြီးချုပ်ဦးနုနဲ့အစ္စရေးနိုင်ငံသစ်ဖြစ်တဲ့ဒီမစ္စတာဘင်ဂျမင်တို့ဟာအမတန်ရင်းနှီးတဲ့ကျွမ်းဝင်တဲ့မိတ်ဆွေဖြစ်ခဲ့ကြတယ်။နောက်ပိုင်းမှာလည်းမြန်မာနိုင်ငံကအစ္စရေးနိုင်ငံမှာတွားပြီးတော့ထောက်လှမ်းရေးပညာတွေစိုက်ပျိုးရေးပညာတွေတွားတင်လေးရှိတယ်။ဒါကြောင့်မို့လို့မြန်မာနိုင်ငံသားတော်တော်များများဟာအစ္စရေးနိုင်ငံမှာပညာသင်ခဲ့ဘူးတဲ့ခေတ်ကာလတကူရှိခဲ့ဘူးတယ်။ဒါဟာအစ္စရေးနိုင်ငံနဲ့မြန်မာနိုင်ငံနဲ့ကြားဆက်ဆံမှုများမကြခင်မှာလည်းမြန်မာနိုင်ငံကအစ္စရေးနိုင်ငံစီကနေလက်နက်အသစ်စမ်းတွေဝယ်ယူတာမျိုးကြီးလည်းရှိခဲ့တယ်။ကျွန်တော်ဒါအစ္စရေးနိုင်ငံနဲ့ဆက်ဆက်မှုတော့အစ္စရေးနိုင်ငံနောက်ခံရာဇဝင်နဲ့ပတ်သက်ပြီးတော့ Facebook ပေါ်မှာလူတော်များများတော့ပြောပြသားဖြစ်ပါတယ်။ဒါကြောင့်မို့ကျွန်တော်ကအစ္စရေးနိုင်ငံရဲ့နောက်ခံသမိုင်းကြောင်းဒီအစ္စလမ်ဘာသာခရစ်ယာန်ဘာသာအစ္စရေးဒီကိုးကွယ်တဲ့အစ္စရေးဂျူးလူမျိုးတွေကိုးကွယ်တဲ့ဂျူးဘာသာ၃ခုဆက်ဆက်မှုနဲ့တမိုင်းကြောင်းတော့ကျွန်တော်ဒီလိုက်မှာအထွေထွေဖော်မပြတော့ပါဘူး။ဘာကြောင့်လဲဆိုရင် Facebook ပေါ်မှာဒီလိုဖော်ပြပြီးရတဲ့တွေအများကြီးဖြစ်ပါတယ်။တိုးတော့ညာလည်းပဲတစ်ဆက်တစ်ဆက်တည်းဖြစ်အောင်ကျွန်တော်အကြံပြင်းဖော်ပြခြင်းပါတယ်။ဂျူးလူမျိုးတွေဟာလူငယ်နှစ်ပေါင်း9000ပတ်ချလဲလောက်ခရီးရနေထိုဒေသမှာရှိခဲ့ကြတာဖြစ်ပါတယ်။အဲနောက်ပိုင်းမှာသူတို့တွေဟာအီဂျစ်ပြည်ကိုသူတို့ဒီဖမ်းဆီးခေါ်ဆောင်သွားခြင်းကိုခံရတယ်။အီဂျစ်ပြည်ကနေပြီးတော့မှတစ်ခါတို့တို့ဒီလက်ရှိရှိတဲ့ဂျေရုရှလင်ဆိုတဲ့နေရာကိုပြင်ရောက်တယ်။အဲအဲဒီကနေပြီးတော့မှတို့နိုင်ငံပြက်သွားပြီးတော့ဘေဘီလိုနီးယားကိုရောက်တယ်။ဘေဘီလိုနီးယားဆိုဒီနေ့အီရတ်နိုင်ငံကိုရောက်တယ်။အီရတ်နိုင်ငံကနေပြီးတော့မှဒီနေရာကိုတို့ပြင်ရောက်တယ်။ဒီလက်ရှိဂျေရုရှလင်ကိုပြင်ရောက်တယ်။အဲ့လိုမျိုးအီဂျစ်ကနေပြီးတော့ဂျေရုရှလင်ကိုရောက်လိုက်ဂျေရုရှလင်ကနေပြီးတော့ခုအီရတ်နိုင်ငံရှိတဲ့မက်ဆိုပိုတေးမီးယားနေရာကိုရောက်လိုက်အဲမက်ဆိုပိုတေးမီးယားပြည့်စည်သွားတဲ့အခါမှာဒီဘက်ဂျေရုရှလင်ရှိတဲ့နေရာကိုပြန်လာလိုက်ဆိုတော့အစ္စရေးတွေဟာကမ္ဘာပေါ်မှာနိုင်ငံကြီးတွေကြားထဲမှာညှက်နေကြတာအခုမှမဟုတ်ပါဘူးနိုင်ငံတွေကြားထဲမှာစစ်တွေကြားထဲမှာညှက်နေကြတာဒီဘက်ခေတ်ကာလမှာမဟုတ်ဘူးဆိုတော့ကျွန်တော်ပြောချင်တာပါဟိုးရှေ့ခေတ်ကမ္ဘာမှာလွန်ခဲ့နှစ်ပေါင်း4000 5000တော့အီဂျစ်ဟာအင်အားအကြီးဆုံးဖြစ်ပါတယ်အီဂျစ်ပြီးလို့ရှိရင်အင်အားအကြီးဆုံးမက်ဆိုပိုတေးမီးယားလို့ခေါ်တဲ့လက်ရှိအီရတ်နိုင်ငံရှိတဲ့နေရာဖြစ်ပါတယ်ဒါကြောင့်ထိုဒေသနှစ်ခုဟာအီရတ်ဒေသနဲ့အီဂျစ်ဒေသဟာရှေ့ရခိုင်ကလေးကနေစစ်ဖြစ်နေကြတာဖြစ်ပါတယ်။ဒါကြောင့်မလို့ဂျာမန်တည်ရှိတဲ့အစ္စရေးတို့ရဲ့ဂျေရုရှလင်ဒေသဟာလည်းစစ်ဖြစ်တန်းသွားရဒေသဖြစ်တဲ့အတွက်ကြောင့်မလို့အစ္စရေးကတလဲသိမ်းလိုက် sorry အီဂျစ်ကတလဲသိမ်းလိုက်လက်ရှိ
ီရက်နိုင်ငံနေရာမှာရှိတဲ့မက်ဆိုပိုတေးမီးယားတက်လက်တင်းလိုက်ဖြစ်နေခဲ့တာပါအဲ့လိုနဲ့ရောမအင်ပါယာကြီးပေါ်လာပြန်ရောရောမအင်ပါယာကြီးပေါ်လာရောမအင်ပါယာတက်လက်တင်းလိုက်ရောမတွေထွက်ခွာသွားတဲ့နောက်ပိုင်းမှာကျတော့ရှင်လဲမွတ်စလင်ကလီဖတ်တွေကတက်လက်တင်းလိုက်မွတ်စလင်ကလီဖတ်တွေတင်းပြီးတဲ့နောက်ပိုင်းမှာအော်တိုမန်အင်ပါယာကြီးကအော်တိုမန်တူရကီရဲ့တက်လက်တင်းလိုက်အော်တိုမန်တူရကီရဲ့တင်းပြီးတဲ့ခါမှာဗြိတိရှ်အင်ပါယာရဲ့အရာကြီးကတက်လက်တင်းလိုက်ဆိုတော့ကမ္ဘာရဲ့အင်အားကြီးနိုင်ငံတွေရဲ့အလှဲ့ကြတိမ့်ပိုက်ချင်းကိုခံခဲ့ရတဲ့ဒီဂျေရုရှလင်အစ္စရေးဒေသပါလာစတိုင်းဒေသကြီးဟာလူမျိုးပေါင်းစုံဘာသာပေါင်းစုံနေထိုင်တဲ့ဒေသကြီးအဖြစ်တည်ရှိလို့နေပါတယ်အဲဒါပေမဲ့ပထမကမ္ဘာစစ်ဒုတိယကမ္ဘာစစ်မှာဇိုင်ယွန်ဝါရထွန်းတောက်လာတဲ့အတွက်ကြောင့်မို့လို့ဂျူးတွေအများကြီးဇိုင်ယွန်ဝါရဆိုတော့ဂျူးတွေပြည်တော်ပြန်တဲ့ဝါရဖြစ်ပါတယ်ဥရောပအနှံ့အပြားမှာဒုတိယကမ္ဘာစစ်တုန်းကအသက်ခံထရတဲ့ဂျူးတွေအဲ့ဒီဂျူးတွေအများကြီးအသက်ခံရတဲ့အခါမှာတုံ့လှုပ်ပြီးတော့ငါတို့နိုင်ငံတကာနိုင်ငံရှိမှဖြစ်မယ်ဆိုတဲ့အတွေးခေါ်နဲ့ရှေးဘိုးဘေးမူလနေထိုင်ခဲ့တဲ့အစ္စရေးဂျော်ဒန်စတဲ့ဒေသမှာရှိတဲ့ဒေသတလောမှာပေါ့မြေတွေအလူရက်ဂျူးတွေကပြေးဝဲလာကြတယ်အဲ့ဒီတစ်ချိန်တည်းမှာလည်းအင်္ဂလိပ်ကဂရိပေးတယ်ဒီဒေသမှာဂျူးတွေအတွက်ကိုနေစရာကိုပိုင်အုပ်ချုပ်ခွင့်ရှိတဲ့ဒေသတခုကိုဖန်တီးပေးဖို့ဂရိပြုတယ်ဒီလိုနဲ့ပဲလက်ရှိအစ္စရေးနိုင်ငံဟာတဖြည်းဖြည်းနဲ့ပုံပေါ်လာခဲ့တယ်အဲ့တော့မူလမှာအာရဗ်လူမျိုးအများစုရှိနေရတဲ့ပြီးတော့နောက်ပိုင်းမှာဂျူးလူမျိုးအများစုဖြစ်လာတယ်ရွှေပြောင်းနေထိုင်တဲ့သူတွေအများကြီးဖြစ်လာတယ်ဒီနေရာမှာစိတ်ဝင်စားစရာတစ်ချက်အနေနဲ့အိသီယေလာလို့ခေါ်တဲ့အစ္စရေးလူမျိုးတွေဟာတမန်ကျမ်းစာဖတ်ရှုတဲ့သူတွေအများကြီးသိရှိပါတယ်ဒီအိသီယေလာလူမျိုးတွေမှာလူမျိုးစုပေါင်း12စုရှိပါတယ်ဒီအိသီယေလာလူမျိုးစု12စုထဲမှာမနာရှေအမျိုးနွယ်ဆိုပြီးတော့ချင်းတောင်နှမ်းပေါ်မှာရှိတဲ့လူချင်းလူမျိုးစုတစုကနေကိုကိုကိုတတ်မှတ်ထားပါတယ်ထို့တတ်မှတ်ထားတာကိုအစ္စရေးရဲ့အစိုးရနဲ့ဘာသာရေးဆိုင်ရာပုဂ္ဂိုလ်တွေကလည်းလက်ခံပါတယ်ပျောက်ဆုံးသွားတဲ့ဂျူးလူမျိုး12စုတွေမှာမနာရှေရဲ့မျိုးနွယ်ဆိုတဲ့ဒီချင်းလူမျိုးစုတွေကိုအစ္စရေးကိုထောင်နဲ့ချီတောင်းနဲ့ချီပြီးတော့ခေါ်ယူတင်သွင်းခဲ့ပါတယ်မီဇိုရန်လို့ခေါ်တဲ့အိန္ဒိယဘက်ကချင်းတွေရောဇိုမီလို့ခေါ်တဲ့မြန်မာပြည်ဘက်ကချင်းတွေရောနှစ်ဖက်စလုံးကချင်းတွေပါဝင်ပါတယ်အဲ့တော့မြန်မာနိုင်ငံမှာရှိတဲ့ချင်းတွေဟာအစ္စရေးတစ်ဖြစ်လဲမြန်မာနိုင်ငံချင်းတွေဟာအစ္စရေးနိုင်ငံမှာလက်ရှိအစ္စရေးနိုင်ငံမှာစစ်မှုထမ်းနေတာကိုလည်းကျွန်တော်တို့ဟာပျောက်နေတဲ့တမိုင်းလေးဖြစ်နေသိရှိရမှာဖြစ်ပါတယ်။ယာနဲ့ချီတဲ့ချင်းတွေဟာအစ္စရေးဂျူးအဖြစ်နဲ့မနာရှိမျိုးနွယ်အစ္စရေးဂျူးအဖြစ်နဲ့ချင်းတွေဟာစစ်မှုထမ်းနေပါတယ်။ဒါကြောင့်ဒါမြန်မာနိုင်ငံနဲ့အစ္စရေးနိုင်ငံကြားမှာတင်းငယ်တဲ့ဆက်ဆက်မှုကနေကြီးမားဆက်ဆက်မှုဒီကျွန်တော်ပြောနေတာပါ။ဒုတိယကမ္ဘာစစ်မတိုင်ခင်မြန်မာနိုင်ငံလွတ်လပ်ရေးမရခင်1962ခုနှစ်တည်းတော်လိုင်းကောင်စီမတိုင်ခင်မှာမြန်မာနိုင်ငံမှာဂျူးလူမျိုးဟာ2000ကျော်ကနေ2000ကျော်ထိနေထိုင်ခဲ့တယ်လို့စင်းအင်းနေရသိရပါတယ်ထိုးနေထိုင်ခဲ့တဲ့ဂျူးလူမျိုးတွေဟာဂျူးဖျားเจ้าကို29လမ်းမှာတိစောက်ခဲ့ပါတယ်ထိုးဂျူးဖျားเจ้าကို Mosma Yersha Sendegod တို့ခေါ်ပါတယ် Mosma Yersha Sendegod ဟာလက်ရှိတင်ကြီးစီမျက်ဆောင်ထုမှာတည်ရှိပါတယ်အဲ့ဒီမှာနောက်ဆုံးဂျူးဘာသာကိုကိုယ်ွယ်တဲ့မိသားစုတစု Moses မိသားစုတစုရဲ့Samuel နဲ့ Moses တို့ကြန့်ရှိပါတယ်တို့သားဖားနှစ်ယောက်ကမြန်မာနိုင်ငံရဲ့နောက်ဆုံးဂျူးတွေဖြစ်ပါတယ်သို့တော်လည်းသူတို့ကိုယ်တိုင်လည်းလုံးဝပြူဟာတန့်စင်တဲ့ဂျူးတွေတော့မဟုတ်ပါဘူးသူတို့မျိုးရိုးတွေမှာမြန်မာနိုင်ငံအနွယ်ဘွားနဲ့မွတ်စလင်သွေးတချို့လည်းနှော်ပြီးပေါင်းဝင်มาဖြစ်ပါတယ်သို့တော်လည်းသူတို့တွေဟာဂျူးလူမျိုးအဖြစ်ပဲခံယူပါတယ် Moses နဲ့ Samuel တို့ရဲ့ဒီဘိုးဘွေးတွေကိုမြန်မာနိုင်ငံဒီမြန်မာနိုင်ငံမှာပဲသူတို့ပြုံနေထားပါတယ်မြန်မာနိုင်ငံမှာကျူတင်ညာရှိပါတယ်เนาะကျူတင်ညာကိုအခုဒါစီမံမြို့နဲ့မြို့တော်စီမံတာရဲ့ဌာနကကျူတင်ညာကိုထိန်းသိမ်းထားပါတယ်ဒါကျူတွေဟာကဘာအနှံ့ကိုပြန့်နှံ့သွားတဲ့သင်္ကေတဖြစ်ပါတယ်လက်ရှိအိန္ဒိယနိုင်ငံမှာလည်းကျူအများကြီးနေထိုင်ပါတယ်ကျူတွေဟာအိန္ဒိယနိုင်ငံမှာလည်းအများကြီးနေထိုင်ပါတယ်မကြသေးခင်ဆယ်စုနှစ်တွေအတွင်းမှာဒီလိုအာရဗ်အစ္စရေးပြဿနာတွေကြောင့်မွန်ဘိုင်းဟိုတယ်တစ်ခုမှာရှိတဲ့ကျူးလူမျိုးအများစုဟာဘုံခွဲပြီးတော့တိုက်ခိုက်ခြင်းကိုခံခဲ့ရပါတယ်ဒါကြောင့်မို့လို့ဒီဒေသကြီးဟာအမြဲတမ်းပောက်ကွဲတော့မဲ့အခြေအနေမှာအမြဲတမ်းတည်ရှိနေတဲ့ဒေသကြီးတစ်ခုဖြစ်တယ်။ဒီပေါ်အစ္စရေးဒေသဒါပါလက်စတိုင်းဒေသဆိုတာအမြဲတမ်းပောက်ကွဲတော့မဲ့အခြေအနေမှာရှိပါတယ်။ကျွန်တော်တို့ငယ်စဉ်ကာလကလေးဘဝကလေးကနေကြားနေကြရတော့ပါလက်စတိုင်းကောင်းဆောင်ယာဆာအာရာဖတ်ပေါ့နော်။ယာဆာအာရာဖတ်နဲ့ဒီဆွေးနွေးခဲ့တာတွေယာဆာအာရာဖတ်နဲ့အစ္စရေးအဲ့တုန်းကအစ္စရေး
စစ်တပ်ကိုထိတွေ့တိုက်ပွဲဖြစ်ခဲ့တာတွေကိုကျွန်တော်တို့ကများစွာကြားသိခဲ့ရပါတယ်။ခုတော့ယာဆာအာရာဖတ်တော့မရှိတော့ပါဘူး။အဲ့တော့ယာဆာအာရာဖတ်မရှိတဲ့နောက်ပိုင်းမှာတော့တခြားအဖွဲ့တွေပေါ်လာပါတယ်။ဒီနေ့ဆိုရင် Hamas အဖွဲ့ပေါ့။အခုကျွန်တော်မြန်မာနိုင်ငံ Hamas ဆိုတာကဒါသူတို့ Arab ဘာသာနဲ့ Arabia ဘာသာနဲ့ဆိုလို့ရှိရင်ဒါ Islam သာသနာကိုစောင့်ရှောက်တဲ့အဖွဲ့ပါ။နော်ကျွန်တော်မြန်မာနိုင်ငံမှာဆိုလို့ရှိရင်တော့ဟိုမြန်မာနိုင်ငံမှာဆိုလို့ရှိရင်တော့ဘယ်လိုပြောရမလဲ။ဗုဒ္ဓကလျာဏယူဝအသင်းတို့ပါလို့ပေါ့နော်။ဒါနိုင်လို့ရှိရင်တော့ကြိတ်ရှင်မှာကြိတ်မယ်ကျွန်တော်နားလည်အောင်ပြောတာ။ဗုဒ္ဓကလျာဏယူဝအသင်းတို့ဒါမှမဟုတ် YMCA လို့ Christian ကလျာဏယူဝအသင်းတို့ဒီ Islam ဘာသာကိုစောင့်ရှောက်တဲ့ဘာသာရေးဆိုင်ရာအဖွဲ့အစည်းတည်းရဲ့အနေနဲ့တည်ထောင်ထားတာဖြစ်ပါတယ် Hamas ဆိုတဲ့အဓိပ္ပာယ်ပေါ့နော်။ဒီလိုမျိုးဘာသာရေးကိုအခြေခံဖွဲ့စည်းထားဖြစ်တဲ့အတွက်ကြောင့်မို့လို့ပါလက်စတိုင်းဒေသကလူတော်တော်များများဟာ Hamas တွေကိုသဘောကျကြတယ်ထောက်ခံကြတယ်ဒါကြောင့်မို့လို့သူတို့အုပ်ချုပ်လို့ရတာကျွန်တော်တို့အနောက်တိုင်းဆောင်းပေးဦးစားပေးမီဒီယာတွေက Hamas တွေကိုအကြမ်းဖက်တဲ့လူတွေဖြစ်နေပုံစံဖော်ကြတယ်ဒါကတော့သူတို့နဲ့မကြိုက်တဲ့အတွက်ကြောင့်မို့သူတို့ပုံစံဖော်တာပေါ့ကျွန်တော်တို့ကအခုပြောနေတဲ့ပုံစံမျိုးကကျွန်တော် Hamas တွေဟာ Israel တိုက်ခိုက်တယ်Israel ထောက်ပံ့နေတဲ့ခြားသူတွေတိုက်ခိုက်တယ်ဘာကြောင့်လဲဆိုပါလက်စတိုင်းနိုင်ငံရရှိရေးအတွက်ကိုသူတိုက်ခိုက်တာကျွန်တော်မြန်မာနိုင်ငံမှာရှိတဲ့ရိုဟင်ဂျာတွေလို့ပြောတဲ့ဘင်္ဂလီလူမျိုးစုတွေကိုနိုင်ငံပေးဖို့နိုင်ငံသားပေးဖို့အနောက်တိုင်းကနေပြီးတော့အများအားလုံဆောင်နေပါတယ်သို့တော်လည်းဒီပါလက်စတိုင်းဒေသကိုတော့နိုင်ငံပေးဖို့เนาะလူခွင့်ရေးပေးဖို့ကျတော့ပြက်ကွက်နေပါတယ်တကယ်တမ်းကျရင်ပါလက်စတိုင်းဒေသဟာတကယ်တမ်းကျရင်မြန်မာနိုင်ငံမှာရှိတဲ့မွတ်စလင်တွေထက်ကိုအများကြီးလူခွင့်ချိုးဖောက်နေရတာခံနေရတာဖြစ်ပါတယ်ဒါဆိုလို့ရှိရင် Hamas တွေလောက်တာမှားသလားလို့ကျွန်တော်မှားသလားမှန်သလားဆိုရင်မှားပါတယ် Hamas တွေက Israel ရဲ့ဂီတပွဲကိုဝင်ရောက်တိုက်ခိုက်တက်ဖြတ်တာဟာအမတန်မှားရဲ့နဲ့လုပ်ရပါဒါဟာလူသားမဆန်တဲ့လုပ်ရပါဒါဟာညစ်ပတ်တဲ့လုပ်ရပါဒါပေမဲ့အမားကိုအမားနဲ့တုံ့ပြန်တာကတော့ဒါဟာမှန်ကန်တဲ့လုပ်ရမဟုတ်ပါဘူး Israel ကနေပြစ်လွတ်လိုက်တဲ့ဒုံးဒီဘုံဒီလက်နက်တွေနဲ့ Air Strike ပြစ်လွတ်တဲ့အချိန်ကြီးဟာလေကြောင်းတိုက်ခိုက်မှုက4000ကျော်တိုက်ခိုက်ခဲ့ပါတယ်အဲ့4000ကျော်တိုက်ခိုက်ခဲ့တဲ့အတွက်ကြောင့်မလို့ပြည်သူလူထု4သိန်းကျော်ကနေပြီးတော့တသန်းကျော်လောက်ထိဟာအခုဆိုလို့ရှိရင်အိုမဲ့အိမ်မဲ့ဖြစ်သွားတဲ့လူမျိုးပါလက်စတိုင်းလူမျိုးသေဆုံးမှုဟာလည်းဂျူးလူမျိုးသေဆုံးမှုထက်ကိုဆယ်ဆနီးပါးလောက်တက်လာပြီဖြစ်ပါတယ်ဒါဟာအစ္စရေးလကိုတက်ဖြတ်တာကိုကျွန်တော်တို့မှားတယ်လို့သုံးသပ်တယ်ဆိုလို့ရှိရင်ဒီလိုပါလက်စတိုင်းတွေကိုစီမံကမ်းမဲ့လေရင်ပေါ်ကနေဘုံသီးနဲ့ပြစ်တာလဲမှန်ကန်တယ်လို့ကျွန်တော်သတ်မှတ်လို့မရပါဘူးပြီးတော့ထွက်ပြေးတိမ်းရှောင်မှုပြည်ပြည်ဆိုင်ရာကနေပြီးတော့စာနာနားလည်တဲ့အခွင့်အရေးတွေပေးဖို့လည်းပြက်ကွက်ပါတယ်ဒါကိုကျွန်တော်ကမြန်မာနိုင်ငံမှာရှိတဲ့ဖြစ်ရတဲ့ရှင်ပြီးပြောမှဆိုရင်မြန်မာနိုင်ငံမှာရှိတဲ့ဘင်္ဂလီတွေကိုအစိုးရအတင်းအကာရောဘင်္ဂလားဒေ့ရှ်နိုင်ငံကိုမောင်းထုတ်တာမဟုတ်ပါဘူးသက်ဆိုင်ရာမော်လ်ဘီဆက်ဘာသာရေးဆိုင်ရာပုဂ္ဂိုလ်တွေကသူတို့ဘာသာရေးစာအုပ်ထဲမှာပါတဲ့နော်မူဆာနဗီပင်လယ်ညိုနှစ်ချမ်းခွဲပြီးတော့အိတ်တေလာလူမျိုးတွေလွတ်မြောက်အောင်လုပ်ခဲ့တဲ့စတိုရီကိုအားကြပြီးတော့သူတို့တွေက Exodus ပေါ့နော် Exodus ဆိုတာကထွက်မြောက်ရာကိုလောက်တာထွက်မြောက်ရာဆိုတာကတော့သူတို့ဟိုဟာပေါ့ဒီဒေတာကနေပြီးတော့ကောင်းမွန်တဲ့ဒေတာတစ်ခုကိုသူတို့ထွက်ပြေးကြတယ်ဆိုတဲ့ပုံစံမျိုးဘာသာရေးဆိုင်ရာဒါသူတို့ဘယ်လိုခေါ်မလဲဘာသာရေးဆိုင်ရာ Revolution ပေါ့တစ်ခုကိုသူတို့လုပ်ခဲ့တာဖြစ်ပါတယ်ဒါကိုကြည့်ပြီးတော့ပြောမှဆိုလို့ရှိရင်မြန်မာနိုင်ငံမှာရှိတဲ့ဘင်္ဂလီတွေဟာအစိုးရအတင်းကရောမောင်းလွတ်တာမဟုတ်ဘူးသူတို့ဘာသာသူတို့သွားရဆိုတာထင်ရှားပါတယ်ဒါပေမဲ့လက်ရှိပါလက်စတိုင်းဒေသမှာရှိတဲ့ပါလက်စတိုင်းလူမျိုးတွေဟာအစ္စရေးတွေမလာခင်ဂျူးလူမျိုးတွေမလာခင်ကတည်းကသူတို့ဒီဒေသမှာတည်ရှိနေတာဖြစ်ပါတယ်ဘယ်ခေတ်တည်ရှိတာလဲလို့မေးမယ်ဆိုရင်လွန်ခဲ့တဲ့နှစ်ပေါင်းထောင်ပေါင်းများစွာကတည်းကတည်ရှိနေတာဖြစ်ပါတယ်သူတို့တွေပိုင်ဆိုင်တဲ့လွန်ခဲ့တဲ့နှစ်ပေါင်းထောင်ပေါင်းများစွာကအိုးအိမ်တွေကိုသူတို့တွေကတစားတစားဂျူးလူမျိုးတွေလာတဲ့အတွက်ကြောင့်မလို့ဆုတ်ခွာပေးလာရပါတယ်ဒါဆိုလို့ရှိရင်ကဘာကြီးကဘာမှမဟုတ်တဲ့ဟိုစင့်ရဲ့ဟိုဟာကိုအနာလောက်တယ်ဆိုတာကိုလေစင့်ရဲ့ဟိုဟာကိုအနာလောက်တယ်ဆိုတဲ့စကားလိုမျိုးပဲအမေရိကန်ခေါင်းဆောင်နဲ့နေတိုးနဲ့အနောက်အုပ်စုဟာမြန်မာနိုင်ငံမှာရှိတဲ့ဒီဘာပေါ့ရိုဟင်ဂျာအမေရိကန်ဘင်္ဂလီတွေကိစ္စကိုကျတော့ highlight လုပ်ပြီးတော့ spotlight လုပ်ပြီးတော့အတင်းဖော်ပြပြီးမြန်မာနိုင်ငံကို ICC ICJဒေါ်အောင်ဆန်းစုကြည်လက်ထက်မှာတရားစွဲပြီးကမ္ဘာစက်ခုံဘုံဂမ်ဘီယာဆိုတဲ့နိုင်ငံဆွဲတင်ခဲ့ပြီးမဲ့အခုလိုပါလက်စတိုင်းလူမျိုးတွေဟာနှစ်ပေါင်းများစွာဒုက္ခဆင်းရဲရောက်ပြီးတော့နှစ်ပေါင်းများစွာနိုင်ငံမဲ့ဘဝတော့နှစ်ပေါင်းများစွာနိုင်ငံမဲ့ဘဝလူခွင့်ချိုးဖောက်ခံနေရတဲ့ဘဝအကွက်ကမဲ့တဲ့ဘဝရောက်နေတာကိုမျက်ကွယ်ပြုနေတယ်။ဘာလို့ဒီလိုအကြမ်းဖက်ဖွဲ့တွေပေါ်လာတာလဲ။ဘာလို့ဒီလိုမျိုး Hamas လူမျိုးအကြမ်းဒီနဲ့တုံ့ပြန်တဲ့အဖွဲ့တွေပေါ်ပေါက်လာလဲဆိုရင်အမုန်းတရားကနေပေါ်ပေါက်လာတယ်။ဘာလို့အမုန်းတရားဖြစ်တာလဲဆိုရင်မတော်မတရားပြုလုပ်ခံရတာလေ။ကျွန်တော်တို့ကြားနေပါတယ်ပါလက်စတိုင်းဒေသမှာ
ပါလက်စတိုင်းလူမျိုးတွေနေရက်ွက်တွေဖျက်သိမ်းခံရတယ်သူတို့အိမ်တွေဘူဒူဇာနဲ့အထိုးခံရတယ်သူတို့ရဲ့အိမ်တွေတင်ညာကုန်းတွေဖျက်ဆီးခံရတယ်မွတ်စလင်ဘာသာမှာတင်ညာဖျက်ဆီးတယ်ဆိုတာအမှန်တန်ကြီးလေးတဲ့အဖြစ်ပါဒါဟာမွတ်စလင်ဘာသာရဲ့အထွတ်မြတ်ဖြစ်ပါတယ်ကပ္ပစံဆိုတာကတော့ဥယျာဉ်တော်ပေါ့နော်ဒီတင်ညာဆိုတာမွတ်စလင်ဘာသာတို့ကိုအရေးကြီးပါတယ်ဗုဒ္ဓဘာသာဟိန္ဒူဘာသာတွေကတော့တင်ရင်တော့မီးရှို့ပြီးမျောပလိုက်တာပဲဒါမှမဟုတ်လို့ရှင်တိတ်အရေးမကြီးဘူးသို့တော့ခရစ်ယာန်ဘာသာဝင်အစ္စလမ်ဘာသာတွေအဝင်တွေအတွက်ကတော့ဒီတင်ညာဟာအရေးကြီးပါတယ်အဲ့တင်ညာနေဟာလည်းဖြူဖြက်ခံရတယ်ဒီလိုမျိုးမြစ်ပေါင်းများစွာဖြစ်နေတာတော့ကဘာကြီးဟာပြက်ကွက်နေတယ်ကဘာကြီးဟာဘာမှကိုရက်ကြည့်နေအဲ့တော့ပြောချင်တာကတငယ်ချင်းကောင်းတငယ်ချင်းကြီးကြီးနဲ့ပေါင်းလို့ရှိရင်ကမ္ဘာပေါ်မှာတရားဆွဲမခံဘူးအမေရိကန်နဲ့ပေါင်းတာကိုအစ္စရေးကအမေရိကန်နဲ့ပေါင်းပြီးတော့ဒီပါလက်စတိုင်းအာရဗ်တွေအပေါ်မှာဒီလိုပြုမှုနေခဲ့တာဆယ်စုနှစ်တည်းကြာခဲ့ပြီဒါဆိုရင်ဒါတွေကမတရားဘူးဆိုတော့ကမ္ဘာကြီးကတည်နေဖို့လိုအပ်တယ်ကမ္ဘာကြီးကနောက်ပြီးတော့မြန်မာနိုင်ငံမှာရှိတဲ့အစ္စလမ်ဘာသာဝင်တွေပါလက်စတိုင်းမှာရှိတဲ့အစ္စလမ်ဘာသာဝင်တွေရဲ့အခွင့်အရေးကိုရှင်းကြည့်ပါမိုးနဲ့မြေစီနဲ့ရေနဲ့သစီနဲ့အီးတော့กว่าလေမြန်မာနိုင်ငံမှာရှိတဲ့အစ္စလာမ်မျိုးမြန်မာနိုင်ငံအစိုးရပေးထားတဲ့အခွင့်အရေးနဲ့အစ္စရေးအစိုးရကနေပြီးတော့ပါလက်စတိုင်းနေပုံမှာပေးထားတဲ့အခွင့်အရေးကမိုးနဲ့မြေစီနဲ့ရေလို့ကွာတယ်။ဒါကြောင့်မို့လို့ကျွန်တော်ကဒီနေရာကနေဂုံယုံဝင်ကြောစာနဲ့ပြောချင်ပါတယ်။မြန်မာနိုင်ငံမှာမွတ်စလင်ဖြစ်ရတာမြန်မာနိုင်ငံသားမွတ်စလင်ဖြစ်ရတာအမတန်အေးချမ်းပါတယ်အမတန်ကောင်းပါတယ်။မချေနှံမှုဆိုတာလူတိုင်းမှာရှိတယ်။လူတွေလိုချင်တဲ့အတိုင်းအတိအကျမဖြစ်နိုင်တဲ့ကမ္ဘာကြီးဒါကြောင့်မလို့ကိုလိုရှင်တဲ့အတိအကျတာမဖြစ်မယ်အခုပါလက်စတိုင်းအစ္စရေးနိုင်ငံပြည်ထောင်ကြီးချင်းအဖြစ်ဗုဒ္ဓဘာသာနိုင်ငံဖြစ်တဲ့တော့ဗကန်ခေအင်းဝါခေပြူခေကနေစပြီးဒီနေ့ချင်းဒီဗုဒ္ဓဘာသာနိုင်ငံဖြစ်တဲ့မြန်မာနိုင်ငံဟာခရစ်ယာန်ဘာသာပေါ်မှာတော့၎င်းအစ္စလမ်ဘာသာပေါ်မှာတော့၎င်းပုတ်တိုင်မှုလေးအနေငယ်ဖြစ်တာကလွဲလို့ရှိရင်ပြင်းပြင်းထန်ထန်အခုလိုရေးရဆက်ဆက်တွေမလုပ်ဘူးခုကြည့်နော်လူနေရက်ွက်တဲ့ဘုံတိနဲ့ထူတာအပြည့်အစည်းတွေဆိုထောက်ပုံရပုံကလေးတွေဟာတကယ်ကိုကြောက်စရာကြီးတွေဖြစ်နေတာမြန်မာနိုင်ငံသားတွေတော်တော်များများဟာပြီးခဲ့တဲ့နှစ်တွေအတိုင်းတော်တွင်မှာမြို့ပြတိုက်ပွဲဆိုတာကိုစာလောင်မုတ်သိမ့်နေကြတယ်မြန်မာနိုင်ငံသားတွေဟာလိုချင်တာတော့မဟုတ်ပါဘူးဝါဒဖြန့်မီဒီယာတချို့ကလည်းဒီဟာကြီးကိုကောင်းတယ်ဆိုပြီးပြည်သူလူထုကြားထဲကိုနားသွင်းခဲ့တာကြည့်ပါမြို့ပြတိုက်ပွဲဆိုတာဟာဘယ်တော့မှကောင်းကောင်းမွန်မွန်နဲ့စက်မသိမ့်သွားဘူးပြာပုံနဲ့ပဲစက်သိမ့်သွားတယ်နောက်ဆုံးပြာပုံဖြစ်သွားပြီးတော့မှလုံးဝအထိနာတဲ့အဖွဲကနေပြီးတော့မှဆွေးနွေးညှိနှိုင်းမှုပြန်ပြီး request ပြန်လုပ်ရတယ်ဆွေးနွေးညှိနှိုင်းနောက်ဆုံးဆွေးနွေးညှိနှိုင်းမှုမှာပြောရတာနောက်ဆုံးသော Arab Israel ပြဿနာတွေဟာလဲဆွေးနွေးညှိနှိုင်းမှုမှာပဲအဖြစ်ထုတ်ခဲ့တယ်နောက်ဆုံးဒုတိယကမ္ဘာစစ်တောင်မှာပဲဂျပန်အေဂရစ်နဲ့ဒီဘက်ကမဟာမိတ်တွေဟာဆွေးနွေးညှိနှိုင်းမှုမှာပဲအဖြစ်ရှာခဲ့ကြတယ်နောက်ဆုံးဘယ်စစ်ပွဲမဆိုတစ်ဖက်ဖက်ကနေပြီးတော့အပြတ်အသတ်နိုင်သွားသည့်တိုင်အောင်တော့မှာပဲဆွေးနွေးညှိနှိုင်းရသေးတယ်ဘာလို့ရှင်မရှိသမျှလူအကုန်တက်ပြစ်လို့မရဘူးလေဒါကြောင့်မြန်မာနိုင်ငံမှာလဲတတိရှိစည်ရင်နဲ့ဖြည့်ရှင်းမယ်တတိစည်ရင်နဲ့ဖြည့်ရှင်းမယ်ဆိုတာကိုလုံးမလုံးသင့်ပါဘူးငြိမ်းချမ်းရေးလမ်းကြောင်းပေါ်ကိုပဲရှောက်သင့်ပါတယ်နောက်တစ်ခုကမဖြစ်နိုင်တဲ့အရာကြီးကိုမလုပ်တာအကောင်းဆုံးပဲဟာမတ်ကအစ္စရေးကိုတိုက်တယ်နိုင်မို့ဆိုတာမဖြစ်နိုင်ပါဘူးဟာမတ်ကအစ္စရေးကိုတိုက်တယ်နိုင်မို့ဆိုတာလုံးလုံးမဖြစ်နိုင်ပါဘူးဘာကြောင့်နိုင်မို့ဆိုတာမဖြစ်နိုင်လဲဆိုတော့အမေရိကန်ဟာစစ်သည်မော်ကြီးနဲ့လေနင်သည်မော်ကြီးနဲ့အစ္စရေးနိုင်ငံသားကိုကတ်ထားတယ်အစ္စရေးနိုင်ငံသားကိုကတ်ထားတဲ့အတွက်ကြောင့်မလို့in case တခုခုဖြစ်လာခဲ့လို့ရှိရင် Israel ဘက်ကနေပြီး American ကိုတိုက်ပေးမှာမလွဲပါဘူးအခုဆိုလို့ရှိရင်လဲ Syria နိုင်ငံ Lebanon နိုင်ငံတွေထိကိုစစ်မီးယာပြန့်လာတာတွေ့ရတယ်အဲ့တော့ဒီလိုမျိုးဖြစ်နေတဲ့ပြဿနာကြီးဟာနှစ်ပေါင်းများစွာကြာခဲ့ပြီဒီလိုမျိုးဖြစ်အောင်ဘယ်သူတွေလုပ်ခဲ့လဲဆိုလို့ရှိရင်အနောက်ဥရောပနိုင်ငံတွေပဲဆက်ရှုပ်ခဲ့တာဒီဒေသဟာအရင်ကအမတန်ငြိမ်းချမ်းတဲ့ Ottoman Turkey တွေအုပ်ချုပ်ခဲ့တာဖြစ်တယ်ဘာသာတော်ငြိမ်းချမ်းလဲဆိုလို့နှစ်ပေါင်းရာနဲ့ချီပြီးတော့အေဂျန်တာယာခဲ့တာအနောက်ဥရောပသားတွေဟာ divide and rule လို့ခေါ်တဲ့ခွဲခြားအုပ်ချုပ်ခြင်းကိုအခြေခံတဲ့idea ကိုဒီဒေသမှာဖော်ဆောင်ခဲ့တယ်။မော်စင်နေအများကြီးရှိတဲ့ဒေသတခုမှာဂျူးတွေအများကြီးကိုထည့်သွင်းပြီးဂျူးတွေကိုအခွင့်အရေးကိုတိတိတသားပို့ပို့ဆောင်းဆောင်းပေးခဲ့တဲ့အတွက်ကြောင့်မို့ Arabia မကျင်းနိုင်ဘူး။အခုလိုမျိုး Arab Israel မကျင်းနိုင်ရာနေပြီးတော့ကမ္ဘာပေါ်မှာအကြမ်းဖက်အဖွဲ့တွေ IS လို့အဖွဲ့တွေ Osama Bin Laden လို့အဖွဲ့မျိုးတွေ Hamas လို့အဖွဲ့မျိုးတွေအခု Hezbollah လို့အဖွဲ့မျိုးတွေအဲ့ဒီအဖွဲ့တွေအားလုံးရဲ့နောက်ဆုံးပြန်ပြီးအရင်ခံကြည့်မယ်ဆိုလို့ရှိရင် Arab Israelအရှိလေပိုင်းပြဿနာဖြစ်ပါတယ်အမေရိကန်ဟာအရှိလေပိုင်းကိုသူလက်လွတ်လို့မရဘူးအမေရိကန်ပါဝင်အခြားဥရောပနိုင်ငံကြီးတွေဟာလည်းအရှိလေပိုင်းလက်လွတ်လို့မရဘူးဘာကြောင့်လဲဆိုရင်ပင်လယ်ခွေ့နိုင်ငံတွေမှာစီမတန်ထွက်ပါတယ်စီဆိုတာကကျွန်တော်တို့စားအောင်စီမဟုတ်ဘူးเนาะကျွန်တော်73စီထွက်ပါတယ်ကာမောင်းလို့ရစီထွက်ပါတယ်ဒီဂျင်းနန်တွေထွက်တဲ့အတွက်ကြောင့်မလို့ဆော်ဒီလိုမျိုးကူဝိတ်လိုကတာလိုမျိုးနိုင်ငံမျိုးတွေအီရတ်လိုနိုင်ငံမျိုးတွေကိုအမေရိကန်ဟာနေရာမျိုးမျိုးနဲ့ control လုပ်ဖို့ကြိုးစားတယ်
တပည့်ခံတဲ့ကောင်ကိုလည်းတပည့်ခံတဲ့ကောင်ကိုလွတ်စီတပည့်မခံတဲ့ကောင်ကိုသိစီဆိုတဲ့ပုံစံမျိုးနဲ့တပည့်မခံတော့တဲ့စာတန်ဟူစိန်တို့လူမျိုးတွေလက်ပြားကောင်းဆုံးဂဒါဖီတို့လိုလူမျိုးတွေအကုန်လုံးဟာပြောမှဆိုရင်သေပွဲဝင်ရတယ်ပြောမှဆိုရင်အစ္စလမ်ကဘာကိုတကယ်တိုက်ခိုက်နေတာအစ္စလမ်တွေကိုတတ်ဖြတ်နေတာဟာဘသူတွေလဲအစ္စလမ်ဘာသာရဲ့အထွတ်အမြတ်တွေကိုဖျက်ဆီးနေတာဘသူတွေလဲဒီလိုမျိုးတာလီဘန်တွေဟာဘယ်လိုမျိုးစပေါ်ပေါက်ခဲ့တာလဲအနောက်တိုင်းကစမွေးခဲ့တာပဲအချင်းချင်း6အောင်မွေးခဲ့တယ်နောက်ပိုင်းသူတို့ဘက်အများကြီးလှည့်လာတော့မှဒီဟာအကြမ်းဖက်ဖွဲ့ဖြစ်တာဒါကြောင့်မို့လို့သူတို့နဲ့ပူးပေါင်းနေလို့ရှိရင်ဒီဖွဲ့တွေဟာပြောမှဆိုရင်လူခွင့်ရေးအတွက်လွမြောက်ဖို့အတွက်ကိုစူးစမ်းနေကြတဲ့သူတွေသူတို့နဲ့မတည့်တော့ဘူးဆိုလို့ရှိရင်သူတို့ကိုထောက်ပံ့သူတို့ရဲ့မီဒီယာလက်နက်တွေနဲ့ဒီလူတွေကိုအကြမ်းဖက်တွေအဖြစ်နဲ့တင်လိုက်ပေါ့ဒါကြောင့်မို့လို့မုတ်စာနေတဲ့ကလေးကိုမုံမပေးဘဲနဲ့ရိုက်တာမဖြစ်တဲ့လူမျိုးပဲဒီလိုမျိုးအခွင့်လူခွင့်ရေးငါမောခေါင်းမနေတဲ့သူတွေကိုလူခွင့်ရေးမပေးဘဲနဲ့အများရန်ကန့်သက်တားဆီးမှုတွေပဲလုပ်နေမယ်ဆိုလို့ရှိရင်တော့အကျန်းဖက်ဖွဲ့တွေကပေါ်ပေါက်လာမှာပဲအဲ့လိုမျိုးအကျန်းဖက်ဖွဲ့အဓိကပေါ်ပေါက်လာခြင်းအကြောင်းရင်းကနှစ်ချက်ကြောင့်သူတို့ရဲ့မော်စလင်တွေရဲ့အထွတ်မြတ်နေရာတွေမှာအမေရိကန်တွေရဲ့ဝင်ရောက်ဆွတ်ဖက်မှုရဲ့မော်စလင်တွေရဲ့အထွတ်မြတ်နေရာတွေကိုတခြားသောလူမျိုးတွေကိုပို့ပြီးတော့အခွင့်အရေးပေးမှုရဲ့အကြောင်းမော်စလင်ကဘာမှာရှိတဲ့လူတွေကမကျေနပ်ဘူးအဲ့တော့မြန်မာနိုင်ငံနဲ့ဘာဆိုင်လို့လဲပြောမယ်ဆိုရင်အဲ့ဒီလူမျိုးမော်စလင်နိုင်ငံကြီးတွေအပေါ်မှာမွတ်စလင်ဘာသာအပေါ်မှာကျူးလွန်နေတဲ့အဖြစ်တွေကိုဒီဥရောပနိုင်ငံကြီးတွေဟာဖုံးကွယ်ခြင်းနဲ့အတွက်ကြောင့်မလို့ရိုဟင်ဂျာဆိုတဲ့ဇလံကိုပေါ်ထုတ်လိုက်တယ်။ဘာမှစိတ်မဝင်စားအရေးမကြီးเนาะသွေးမနီဘာမှတည်ရောက်မှုမရှိတဲ့ကြောင်းကျိုးကြောင်းချားမှရှိတဲ့လူတွေကိုကဘာစက်ကုံပေါ်ဆွတ်တင်ပြီးဟာဒီရိုဟင်ဂျာကြီးတွေကိုပုံကြီးချက်ပလိုက်တယ်။ပုံကြီးမချက်နဲ့ရိုဟင်ဂျာကိစ္စဆိုတာကလေဘာမှကိုစိတ်ဝင်စားစရာမရှိတဲ့ကိစ္စကမ္ဘာအကြီးလည်းမဟုတ်ဘူးတကယ်တမ်းကြလို့ရှိရင်သူတို့တွေလိဗျားနိုင်ငံမှာဖြစ်ပျက်နေတဲ့ကိစ္စတွေယီမင်နိုင်ငံမှာဖြစ်ပျက်နေတဲ့ကိစ္စတွေเนาะနောက်ပြီးတော့ဆီးရီးယားမှာเนาะရုရှားနဲ့အမေရိကန်เนาะဂျာမန်ညက်သွားပြီးတနိုင်ငံလုံးနှီးပါလောက်ပျက်စီးသွားတာတွေအီရက်နိုင်ငံမှာတကယ်ဘက်ဂဒတ်လိုမျိုးရှီဟောင်းမျိုးကြီးကိုဖျက်ဆီးပစ်ခဲ့တာတွေဘာဆရာလိုမျိုးမျိုးတော်ကြီးကိုဖျက်ဆီးခဲ့တာတွေเนาะဆီးရီးယားနိုင်ငံဒမတ်စကတ်ဆိုတချမ်းလောက်ကိုလုံးဝပြုတ်ပြက်သွားတာเนาะဆီးရီးယားနိုင်ငံဒမတ်စကတ်မျိုးဆိုတာအရန်ကိုအစ္စလမ်ဘာသာအရအထွတ်မြတ်နေရာတစ်ခုပဲဒမတ်စကတ်ဆိုတာဖျက်ဆီးပစ်ခဲ့တာမျိုးတွေအဲ့တော့အမေရိကန်အနောက်ဥရောပတွေမဖျက်ဆီးတာဆိုလို့မက္ကာတစ်ခုပဲကျန်တော့တယ်အဲ့တော့အစ္စလမ်နေရာလည်းအဲ့လောက်မအားနဲ့လေမက္ကာဖျက်ဆီးမှာပဲထချတော့မှာလားဒါပေမဲ့အစ္စလမ်မှာရှိတဲ့တထေးကြီးတွေကနားလေတယ်နားလေတဲ့အတွက်ကြောင့်မို့လို့အနောက်ဥရောပသားတွေကိုသူတို့ကယင်ဆိုင်ပြီးတော့ဒီအမေရိကန်တို့စရရှိရအနောက်အင်အားကြီးနိုင်ငံတွေကိုယင်ဆိုင်မတိုက်ခိုက်နိုင်တဲ့အတွက်ကြောင့်မို့လို့အများခေါ်ပေါ့နော်အကြမ်းဖက်အဖွဲ့တွေထောက်ပံ့တယ်အဲ့တော့အကြမ်းဖက်အဖွဲ့တွေကလည်းမကျေနပ်လို့ရှိရင်သွားပြီးတော့တန်ယုံတွေဘုံသွားခွဲလိုက်ဟိုပြီးတော့နယူးယောက်မှာအမေရိကန်မှာဘုံခွဲလိုက်လုပ်တယ်လေအဲ့ဒါဘာဖြစ်လို့လဲဆိုတော့သူတို့မကျေနပ်လို့ဘာဖြစ်လို့လဲဆိုရင် Saudi နိုင်ငံဟာလုံးဝဒါမကာရှိတဲ့နိုင်ငံပေါ့ harsh ရှိတဲ့နိုင်ငံအဲ့နိုင်ငံမှာအမေရိကန်ကသွားပြီးတော့စစ်စခန်းချထားတယ်အမေရိကန်ကသိရမလားအမေရိကန်ရဲ့လူနေမှုအတိုင်းမတောက်တယ်စားတယ်ရန်ကားတယ်ကောင်မလေးတွေနဲ့ပျော်တယ်ပါတယ်ဟီလီဟာလေးတွေလုပ်နေတယ်ဒါကိုအစ္စလမ်ကဘာကမမြင်အောင်သူတို့ဖုံးထားတယ်အဲ့တော့အစ္စလမ်ကဘာကိုလည်းမေးကျင်တယ်ပတ်စံရလို့ရှိရင်ငင်ခံနေတဲ့ခေါင်းဆောင်တွေကိုစိတ်မညစ်ဘူးလားသူတို့ပြောတော့ဒီဒေတာကြီးအရင် holy ဖြစ်တယ်တက်မန်နော်မိုဟာမက်ရဲ့တကယ်ကိုဖြစ်တယ်ဆိုတော့အမေရိကန်ရဲ့လုံးရှင်နိုင်လုပ်နေခဲ့တာအိုးရာစုနှစ်တဝက်လောက်ရှိလာပြီเนาะအနှစ်90လောက်ရှိလာပြီဒါတွေကိုမမြင်အောင်မွတ်စလင်ဘာသာဝင်အများစုကိုမမြင်အောင်ဖုံးကွယ်ထားပြီးတော့ဘာမှအရေးမကြီးတဲ့ရိုဟင်ဂျာဆိုတာမျိုးလေးကိုရှေ့တန်းတင်လိုက်တယ်အဲ့တော့အစ္စလမ်ကဘာကြီးတခုလုံးအောင်လဲဟာမြန်မာတွေကအာရန်ဆိုးနေတာပဲတကယ်တော့ထင်တယ်လားလဲမဟုတ်ဘူးကျွန်တော်အစ္စလမ်တငယ်ချင်းတွေအများကြီးရှိတယ်အေးစီပဲလက်ပိတ်ဆိုင်လည်းတူသွားလို့ရတယ်เนาะသူတို့အင်းနေမှာစမိုင်းပေးလဲတောက်တယ်အေးစေပဲဘာပြဿနာမှမရှိဘူးเนาะအစ္စလမ်နေနဲ့မြန်မာဒါပေမဲ့အစ္စလမ်နေနဲ့မြန်မာတွေနဲ့ကိုမီဒီယာနဲ့တိုက်ပေးပြီးတော့မီဒီယာနဲ့တိုက်ပေးပြီးတော့မြန်မာတွေကိုဖိစီးတဲ့အတွက်ကြောင့်မို့လို့ရခိုင်မျိုးရခိုင်လူမျိုးတွေဖိစီးတဲ့အတွက်ကြောင့်မို့လို့မြန်မာတွေရဲ့အစ်မကိုဖိမခံခြင်းဘူးမခံခြင်းတဲ့ခါကျတော့ဒါဘာဖြစ်တယ်ညာဖြစ်တယ်ဖြစ်ကုန်တဲ့ခါကျတော့လူမျိုးရေးမုန်းတီးမှုတွေဖြစ်ကုန်တယ်အဓိကမီဒီယာမိုင်းတိုက်ခဲ့တာမြန်မာတွေကိုမီဒီယာမိုင်းတိုက်ပြီးတော့ကဘာစက်ခုံပေါ်မှာမြန်မာတွေကိုလူမျိုးရေးဘာသာရေးအတွေးခေါ်နှိမ်ပါတဲ့သူတွေ racist တွေလူမျိုးရေးခွဲခြားတဲ့သူတွေဖြစ်နေဆွဲတင်ပြီးကဘာစက်ခုံပေါ်မှာနာမည်ဖျက်ခဲ့တယ်။ဘယ်သူတွေဖျက်ခဲ့တာလဲမေးမယ်ဆိုလို့ရှိရင် BBC တို့ BOA တို့ RFE တို့ DVV တို့ Al Jazeera တို့ကနေနာမည်ဖျက်ခဲ့တာမြန်မာတွေကိုမြန်မာတွေဒီလူမျိုးရေးအမြင်မကျေဘူးလူမျိုးရေးခွဲခြားတယ်။နောက်ပြပစမွတ်စလင်တွေပေါ်မှာကျူးလွန်နေဆိုပြီးဒါပေမဲ့နိုင်ငံကြီးတွေဟာအစ္စလမ်နိုင်ငံတနိုင်ငံပြီးတနိုင်ငံကိုဖျက်ဆီးနေခဲ့တာကိုတော့သူတို့ဒီပြောမှဆိုလို့ရှိရင်စင်သေးကိုစိတ်ရည်နဲ့ဖုံးခဲ့တာပေါ့နော်
တကယ်ကြမ်းဒီ promise ဆိုလို့ရှိရင်နေဆက်ပြဿနာဆိုတော့နိုင်ငံတိုင်းမှာရှိတယ်တရုတ်နဲ့မြန်မာကြားမှာလည်းရှိတယ်ထိုင်းနဲ့မြန်မာကြားမှာလည်းရှိတယ်နေဆက်ပြဿနာဆိုတော့အားလုံးမှာရှိတယ်နိုင်ငံတော်တော်များများမှာနေဆက်ပြဿနာရှိတယ်တောင်ကိုရီးယားမြောက်ကိုရီးယားလိုလူမျိုးတူဘာသာတူဇယိုက်တူနိုင်ငံမှာတော့မှာပဲတောင်နဲ့မြောက်ကလေးကွဲယုံနေရင်ပြဿနာ border line မှာဆိုတော့ပြဿနာရှိတယ်အဲ့တော့မြန်မာနဲ့ဘင်္ဂလားကျားမှာလည်းနယ်နိမိတ်စီးမြင်ပြဿနာတော့ရှိတာပဲသူ့ကိုလူမျိုးလည်းဟိုဘက်ရောက်သူ့လူမျိုးလည်းဒီဘက်ရောက်ဆိုတော့ရှိတာပဲဘင်္ဂလားဒေ့ရှ်ဘက်ကလည်းတတ်တို့ခမီးတို့ဒိုင်နက်တို့မရမာကြီးတို့ရောက်နေတယ်လို့ဟိုဘက်ကရောက်သွားတဲ့တတ်တို့ခမီးတို့ဒိုင်နက်တို့မရမာကြီးတို့လည်းပြောမယ်ဆိုရင်လူမျိုးရေးပုတ်တိုက်မှုတွေရှိတယ်လို့မျိုးဒီဘက်ကရောက်တဲ့ဘင်္ဂလီတွေနဲ့ဒီဟိုရခိုင်တွေနဲ့လူမျိုးရေးပုတ်တိုက်မှုရှိတာပဲဒါဟာပြဿနာကြီးမဟုတ်ဘူးလေဒီပြဿနာကြီးကိုဒေါ်အောင်ဆန်းစုကြည်အုပ်ချုပ်တဲ့ခင်မျိုးမာတော်မှာပဲဒေါ်အောင်ဆန်းစုကြည်ကို ICJ ကိုဆွဲခေါ်ပလိုက်တယ်မြန်မာနိုင်ငံတရားဆွဲပလိုက်တယ်ဆွဲတာလည်းဂမ်ဘီယာလိုနိုင်ငံမျိုးကအခုလိုမျိုးလေပြားနိုင်ငံမှာမွတ်စလင်တွေအသက်ခံနေရတယ်ဘသူတွေလက်ချက်နဲ့တည်တယ်ဘသူကြည်စံနဲ့တည်တာလဲဘသူကြည်စံဘယ်နိုင်ငံကလည်းကြည်စံနဲ့တည်တာလဲမြန်မာနိုင်ငံလည်းကြည်စံနဲ့တည်တာမဟုတ်ဘူးမွတ်စလင်တွေနောက်ပြီးတော့ဆီးရီးယားမှာမွတ်စလင်တွေတိမ့်နဲ့ချီတန်းနဲ့ချီတိမ့်နဲ့ချီပြီးတည်ပြီးတန်းနဲ့ချီပြီးထွက်ပြေးရတယ်အဲ့ဒါဒီမြန်မာတွေပြစ်လိုက်တဲ့ဒုံဒီဘုံဒီကြောင့်မဟုတ်ဘူးမြန်မာတွေဘုံကျဲလို့မဟုတ်ဘူးအဲ့တော့ဆီးရီးယားနော်လေပြားအီရက်နော်အာဖဂန်နစ္စတန်နော်ဂျီမင်စားတဲ့နိုင်ငံကြီးပျက်စီးသွားတယ်ဒီနိုင်ငံကြီးပျက်စီးသွားတဲ့ air strike bombing လေးရင်နဲ့ဘုံကျဲခဲ့တာတွေကမြန်မာနိုင်ငံမဟုတ်ဘူးအဲ့ဒီမှာတေကျေပျက်စီးအိုးမဲ့အိမ်မဲ့ဖြစ်ခဲ့တဲ့အစ္စလာမ်ဒီမှာအတန်မရှိဘူးဘာလို့အတန်မရှိတာလဲကမ္ဘာမီဒီယာတွေကအဲ့ဒီကိစ္စအကြီးကြီးတွေဖုံထားပြီးတော့ဘာမှမဟုတ်တဲ့စင်ရဲ့ဝါးအနာလုတ်ပြီးတော့မြန်မာနိုင်ငံဟိုဝဲအများနဲ့ဆောင်းပေးပြီးတော့သူတို့တွေကမြန်မာနိုင်ငံကိုဆွတ်တင်ခဲ့တယ်ကမ္ဘာစကုံပေါ်မှာထိုးကျွေးခဲ့တာပေါ့ဗျာထိုးကျွေးခဲ့တာပေါ့ပြောမယ်ဆိုလို့ရှိရင်မြန်မာတွေနဲ့အစ္စလမ်ကဘာကြီးတစ်ခုလုံးရန်တိုက်ပေးခဲ့တာဒါပေမဲ့မြန်မာတွေဟာဒီနေ့ဒီချိန်ထိစုလေဖျားရှေ့မှာရှိတဲ့เนาะဘင်္ဂလီမော့စ်ပေါ့เนาะဘင်္ဂလီဘလီကိုခဲလုံးလေးတစ်လုံးနဲ့တော့မပေါက်ဘူးမြန်မာတွေနားလဲเนาะတရုတ်ပြည်မှာဘလီတဘုံဘုံဖြိုပစ်တာရှင်ကျန်းဒေသမှာယူရီကာဒေသမှာကဘာကြီးပါဇက်ပေါက်ပိတ်တယ်ကဘာကြီးပါဇက်ပေါက်ပိတ်နေတယ်တရုတ်ပြည်မှာနှစ်ပေါင်း900လောက်ရှိတဲ့ဗလီတွေတပြုံးပြုံးတပုံးပုံးနဲ့တရုတ်ပြည်မှာဖြိုပစ်တယ်မော်ဆလင်သိန်းနဲ့ချီကိုကမ်နီနဲ့ခေါ်ပြီးတော့ဝတ်သားတွေကျွေးနေတယ်ဘာလို့လဲဝတ်သားမစားတာစိတ်သက်ပြပြနေတာတဲ့ဝတ်သားဆိုရိတ်ခါပေါ့နော်ရိတ်ခါမစားတာအဲ့ဒီလူမျိုးကိုတကယ်ကိုပေါက်ကြကြနှိပ်စက်နေတဲ့ကိစ္စမျိုးတွေအပြောရဲဘူးဘာလို့လဲတရုတ်ကနျူကလ িয়ার ရှိတယ်ဗီဒီယိုအနာရှိတယ်စင်အင်အာကြီးတယ်စီးဝိုင်းအင်အာကြီးတယ်မပြောရဲဘူးဘယ်ကလားနိုင်ငံမှာလည်းသူနဲ့နမဟိုနမဖလို့ခေါမလဲဟိုမပြဿနာမဖြစ်ရဲဘူးဒါပေမဲ့ကျွန်တော်ပြောချင်တယ်ကျွန်တော်အခုချိန်မှာတရုတ်တော့အမေရိကန်ကောအနောက်ဥရောပအင်အားကြီးနိုင်ငံတွေရောပြောနေတာမျိုးမဟုတ်ဘူးနိုင်ငံသိတဲ့ကျွန်တော်တို့နိုင်ငံပေါ်မှာငါးတကယူတဲ့ချီပစုံစိတ်ကောင်းရောက်ဆိုတာကျွန်တော်မြန်မာနိုင်ငံပစုံစိတ်ဖြစ်တယ်တကဘာလုံးလို့တဲ့အပြစ်မှတောက်ပြစ်တွေမှန်သမျှကိုမြန်မာနိုင်ငံပေါ်ပုံချထားတယ်မြန်မာနိုင်ငံမြန်မာတွေကျွန်တော်ပြပြမယ်မြန်မာရန်ကုန်မြို့မှာရှိတဲ့ဗလီတလုံးမြန်မာတွေငယ်လုံးတော့မပေါက်ဘူးမပေါက်ဘူးနော်မြန်မာတွေဒီနေ့ဒီချိန်ထိနော်အစ္စလမ်ရဲ့တကက်ထိတ်တန့်ဘာသာရေးကောင်းဆောင်တွေကိုပုံနေတင်ပြီးတော့ပြောင်းတာလောင်တာဆဲတာဆိုတာမလုပ်ဘူးတိတော်မသိဘူးဘသူကကောင်းဆောင်မှန်းတော့မသိဘူးမြန်မာတွေစဉ်းစားကြည့်မေးကြည့်လမ်းမှာဖြတ်သွားနေတဲ့ဗမာဆယောက်ကိုမေးကြည့်ဘယ်ဗမာကမှဒီနေ့အစ္စလမ်ဘာသာရဲ့အကြီးအမှုဖြစ်တဲ့ဘာသာရေးကောင်းဆောင်တွေမသိဘူးသူတို့အစ္စလမ်နေရာမှာတည်ုံမယ်ပါကျုပ်စရာတော်တို့တည်တကူစရာတော့အစ္စလမ်နေတောင်သိရင်တည်ုံမယ်မြန်မာတွေကအစ္စလမ်နေဘာလုပ်နေရလဲစိတ်မဝင်စားဘူးဘသူရင်မလဲမသိဘူးဒါပေမဲ့မီဒီယာအားနဲ့မြန်မာတွေကိုနဲ့အစ္စလမ်နေရာမှာရန်တိုက်ပေးခဲ့တာဘာကြောင့်ရန်တိုက်ပေးခဲ့လဲဆိုရင်အခုလိုမျိုးအရှိအလေပိုင်းမှာသူတို့ဒီအစုလိုက်အပြုံလိုက်အစ္စလမ်နေကိုတတ်ဖြတ်နေတာတွေဖုံးပယ်ခြင်းနဲ့အတွက်ကြောင့်ပဲလို့ကျွန်တော်ဒီနေရာနေပြောချင်တယ်အဲ့တော့အစ္စလမ်နေကိုဘသူတတ်နေလဲအစ္စလမ်ဘာသာမှာအရန်အရေးကြီးတဲ့နေရာကြီး၃ခုရှိတယ်နံပါတ်၁ဟတ်ရှ်နံပါတ်၂ဒမတ်စကတ်နံပါတ်3အခုဂျေရုရှလင်အဲ့ဂျေရုရှလင်ကိုဘသူတွေအုပ်ချုပ်နေလဲပြန်စမ်းစာဂျေရုရှလင်ဘသူတွေအုပ်ချုပ်နေလဲအဂျူးကသူ့ပိုင်နယ်ပြောတယ်ခရစ်ယာန်လည်းသူ့ပိုင်နယ်ပြောတယ်ဒါပေမဲ့အဲ့ဒါကသူတို့လွန်ခဲ့နှစ်ပေါင်း2000ကပိုင်ခဲ့တာလက်ရှိမှာမကြသေးခင်ကပိုင်ခဲ့တာအစ္စလမ်တွေပိုင်ခဲ့တာလေမကြသေးခင်လွန်ခဲ့နှစ်ပေါင်း60 90လောက်ရှိရအဲ့ဒါအော်တိုမန်နိုင်ငံကြီးအဲ့ဒါအစ္စလမ်နိုင်ငံကြီးအဲ့ဒါအဲ့သူတို့လည်းပဲခြေတက်မလားပြောအစ္စလမ်တွေအများကြီးဖြစ်နေပြီလေဘာနဲ့တူလဲဆိုလို့ရှိရင်လွန်ခဲ့တဲ့နှစ်ပေါင်း30လောက်ကပျောက်သွားခဲ့တဲ့ဖနက်တရံကိုပိုင်ရှင်ကပေါ်လာပြီးငါဖနက်ပြန်ပေးလို့လို့မရဘူးအဲ့လိုလို့မရဘူးလေလွန်ခဲ့နှစ်ပေါင်းများစွာကတည်းကနေဒီနေရာနဲ့ဆုံးခွာသွားပြီးမှပြန်ရောက်လာတာလေအစုလိုက်ပြုံလိုက်ရောက်လာတဲ့အခါမှာလေ
အစုလိုက်အပြုံလိုက်ပါလက်စတိုင်းတွေကရွှေ့ပြောင်းပေးခဲ့ရတယ်ဒါမျိုးတွေကိုယူဒါမျိုးတွေကျူးလွန်ခဲ့တာကိုယူမလားစီးရီးယားမှာနော်ဒီမိုကရေစီအစိုးရတင်မိုးဆိုတဲ့ခေါင်းစဉ်နဲ့ကျဲလိုက်တဲ့ပုံပစ်လိုက်တဲ့အကြီးစံနဲ့အချင်းချင်းရန်တိုက်ပေးလိုက်တာအခုဆိုစီးရီးယားနိုင်ငံအမှုန့်ဖြစ်သွားတယ်ဒါဆိုလို့ရှိရင်ဒီမိုကရေစီလေးရဖို့အရေးကိုတနိုင်ငံလုံးနဲ့ရင်းတာတန်းရလားပြပီးသူတို့ကဒီမိုကရေစီလိုချင်ပါတယ်ဆိုပြီးဖြစ်နေတာမျိုးမဟုတ်ဘူးเนาะအခုလိုမျိုးပဲဟိုအုပ်စုနှစ်စုနဲ့ဟိုအုပ်ချုပ်သူနှစ်ဖွဲ့နဲ့မတည့်ကြတာတပုံနဲ့အစိုးရနဲ့မတည့်တာကပီးသူတို့ကအေးစေးပဲနေနေတာပဲဒါကြောင့်မို့ကျွန်တော်ပြောရင်ရှေ့သွားမယ်အခုအစ္စလာမ်နိုင်ငံနဲ့တနိုင်ငံမြေတနိုင်ငံကိုတင်မင်းတမန်ဖြစ်နေဝင်လာတာမြန်မာလားမြန်မာမဟုတ်ဘူးမြန်မာတည်းရလေချမ်းသာရင်ပြီးရောအလုပ်လုပ်ရရင်ပြီးရောဘရူနိုင်းဆိုလဲသွားလုပ်လို့ပဲမလေးရှားသွားလုပ်လို့တာပဲနော်ဒါမှမဟုတ် UAE နိုင်ငံခုဆိုဒူဘိုင်းတို့ပါတော့သွားလုပ်လို့တာမြန်မာတွေကတစ်ချိန်လုံးအလုပ်လုပ်ဖို့ပဲချောင်းနေတာဘယ်မူဆလင်နဲ့မှရန်ဖြစ်ချင်တဲ့စိတ်မရှိဘူးစီးပွားရေးပဲလုပ်ချင်တာဒါပေမဲ့စဉ်းစားကြည့် Iraq Afghanistan ခုဆို Iran ကိုပြဿနာရှာတယ်ဘာ Iran အညံ့မခံလို့ Saudi ကတော့ရှိတ်တရတော့ American နေနဲ့လောပလဲပနာတင်ပြီးတော့လုံးဝတကယ်ကိုနယူးယောက်တို့ဘာလို့မှအိမ်နေချန်နေအများကြီးဝယ်ထားပြီးတော့သွားစိန်ခံနေတဲ့အတွက်ကြောင့်မလို့ပြောမယ်ဆိုလို့ရှိရင် Saudi ဘရင်မီသားစုကို American နဲ့အိတ်ကတည်းထည့်ထားပြီးတော့ Saudi Arabia နိုင်ငံမှာလှုပ်ချင်တာလှုပ်နေတယ်။ Saudi ဆိုတာတကယ်တော့ Islam တွေအထွတ်မြတ်နိုင်ငံပဲ။ဒါကို Islam ကဘာအများစုကမသိဘူးဆိုပေမဲ့ Islam ကဘာခုအရှိအလေပိုင်း Islam ကဘာမှာတည်တဲ့သူတွေကတည်တဲ့ကြောင့်မလို့မကျေနပ်လို့ထခြားကြတာ။ထခြားတဲ့ကောင်တွေကိုအကြမ်းဖက်ဆိုပြီးဆိုင်းမုတ်တင်တာဒါပဲ။ငါတို့ရဲ့အထွတ်မြတ်ထားတဲ့တမန်တော်မိုဟာမက်တွားခဲ့လာခဲ့တာတွေနေရာတွေတမန်တော်မိုဟာမက်တမတ်တော်ရဲ့ကုသညာကြီးတွေတမန်တော်မိုဟာမက်ကောင်းကင်ကိုကြွသွားတဲ့နေရာတွေဒီလိုနေရာမျိုးတွေကိုဘာသာရှားတွေကစစ်ဖက်နှက်တွေနဲ့တွားလာနေတယ်အာဂါရဝအစ္စလမ်ဘာသာရမပြုတ်လောက်ပါနဲ့လို့ပြောတဲ့အရက်သေးစားတောက်စားနေတယ်အစ္စလမ်ဘာသာရအဖို့ချွတ်တွေမလောက်ပါနဲ့ဆိုတဲ့နေရာမှာဒရူရနဲ့အဖို့ချွတ်တွေနဲ့လုံနေတယ်အဲ့တော့အစ္စလမ်တွေကဘာသာရေးရန်တင်းကျက်တဲ့အစ္စလမ်နဲ့ရဲ့မျိုးလုံးနဲ့မှာစော်ကားသလိုခံစားရတယ်။ဒါစော်ကားသလိုခံစားရတယ်။ဒါအဖြစ်မှန်ပဲ။ဒီကိစ္စတွေကြတော့ဘာလို့မြန်မာတွေမသိရလဲ။ဘာလို့ကမ္ဘာတွေမသိရလဲ။အခုတော့ဂါဇာနဲ့အစ္စရေးနဲ့ဖြစ်တဲ့အချိန်ကြတော့လေ။အစ္စရေးမှန်တယ်အစ္စရေးမှန်တယ်။မှန်တယ်အစ္စရေးနိုင်ငံမှာရှိတဲ့ပြည်သူလူထုဟာမတ်စ်ကဝင်ရောက်တိုက်ခိုက်တပ်ဖြတ်တာတော့မှားတယ်။အစ္စရေးနိုင်ငံမှာရှိတဲ့ဒါပြည်သူလူထုတွေဝင်ရောက်တပ်ဖြတ်တဲ့ပုံစံတွေကလေးတွေအဖွားကြီးတွေတတ်တာတော့ဒါမှားတယ်လုံးဝ။လုံးဝမှားယွင်းတယ်မဖြစ်သင့်ဘူးလူသားမဆန်ဘူးဒါပေမဲ့ဒုံဒီဘုံဒီနဲ့မိုးရွာတယ်လို့အကျဉ်း4000လောက်ဂါဇာမှာလူ2000လောက်နေတဲ့ဂါဇာလူတွေပြုတ်သိမ့်နေတဲ့အိမ်ကြီးကြားထဲကိုဘုံဒီနဲ့ပစ်တာအမှန်လားပါလက်စတိုင်းကလေးတွေအများကြီးတည်တယ်ပါလက်စတိုင်းအဖိုးကြီးဖွားကြီးတမိသားစုလုံးတည်တယ်ဒါဟုတ်ကဘာကြီးကအစ္စရေးမန်နဲ့ no မှားတယ်စစ်ပွဲပြုလို့ရှိရင်နှစ်ဖက်စလုံးကဖြစ်ပြီဆိုလို့ရှိရင်နှစ်ဖက်ခေါင်းဆောင်တွေမလျှော့တာပဲဒါပေမဲ့ပြည်သူလူထုဒုက္ခရောက်သွားတယ်ကျွန်တော်မြန်မာနိုင်ငံမှာပြောခဲ့တာလည်းအဲ့ဒါပဲဟိုဘက်နဲ့ဒီဘက်မလျှော့ဘူးနောက်ဆုံးဒုက္ခရောက်ရင်ပြည်သူပဲအဲ့တော့နှစ်ဖက်စလုံးချော့ကြပါဆိုတော့မချော့ကျင်ဘူးဘယ်သူမှမချော့ကျင်ဘူးဘယ်သူမှမချော့ကျင်ကြရတဲ့ခါကျတော့အများကြီးမြန်မာနိုင်ငံမှာလည်းရွာဘက်တွေမိလောင်သွားတယ်အခုလိုမျိုးဒါကျွန်တော်ထောက်ပြနေတာမြန်မာနိုင်ငံအခုလိုနိုင်ငံကြီးကြောက်တဲ့ပျောက်ကျသွားတယ်ဆိုတာကလည်းဒီပြောမယ်ဆိုလို့ရှိရင်ရိုဟင်ဂျာလို့ခေါ်တဲ့ဘင်္ဂလီကိစ္စအစတာပဲဘင်္ဂလီကိစ္စနဲ့တက်မတော်နဲ့ NLD ဂျာနော်လူအဖွဲ့အစည်းတွေဂျာရခိုင်နဲ့မွတ်စလင်ကြားရခိုင်နဲ့ဗမာကြားပြဿနာအကြီးကျယ်စဖြစ်ခဲ့တဲ့ဟာ2017ဆနစ်ကစတင်ခဲ့တဲ့ရိုဟင်ဂျာကိစ္စဆိုတဲ့ဘင်္ဂလီကိစ္စစတင်ခဲ့တာဒီကိစ္စကိုဘယ်သူမီးမွေးတာလဲဆိုတော့စဉ်းစားကြည့်ဒီဒေတာမှာဘယ်သူစမီးမွေးခဲ့တာလဲဆိုတော့ကျွန်တော်အထင်သာမြင်နိုင်သွားပြီပေါ့နိုင်ငံကြီးကပတ်စံလည်းရှိတယ်ပညာလည်းအရန်တက်တယ်ဗျာပြောမှဆိုရင်စနစ်ကျိုးကဝီတွေမြန်မာတွေကဘာမှကျွန်တော်တို့ပြောမှသူတို့နဲ့ရှင်လို့ရှိရင်စမတ်မဖြစ်ဘူးတုံးတယ်ပွင့်လုံးလုံးပြောမှတုံးတယ်သူတို့စနစ်ကျိုးကဝီဒီဒေတာထဲမှာဘယ်လိုမျိုးတွေ NGO ဖြစ်နေတဲ့သွေးထိုးလှုံ့ဆော်နေလေ NGO ဖြစ်နေဝင်လာပြီးတော့ဒီရခိုင်နဲ့ဒီအစ္စလာမ်နဲ့ပြဿနာမတက်တက်အောင်ဘယ်အချိန်ကတည်းကလှုံ့ဆော်နေခဲ့လဲမသိဘူးဒီကိစ္စတွေကြောင့်ပဲเนาะဒီ NLD နဲ့တက်မတော်ကြားမှာလည်းအမြင်ဆောင်မှုတွေဖြစ်လာတဲ့ NLD ကလည်း NLD ကိုလည်းတက်မတော်ကကလားပါတီဆိုပြီးဆွဆွဲတယ်အဲ့လိုမျိုးပေါ့ဒီတက်မတော်ကိုလည်း NLD အနေနဲ့ကလည်းဒါဟာဟိုအစွန်ရောက်တဲ့အဖွဲ့အစည်းတစ်ခုအနေနဲ့ဆွဲချက်တွေတင်လာရင်းရနေပြီးတော့နောက်ဆုံးတခြားသောအကြောင်းတရားတွေပါအကုန်ပေါင်းဆက်လိုက်တဲ့အခါမှာမြန်မာနိုင်ငံခုလိုကြောက်ထဲပြုတ်ကျသွားတာဘယ်ဟာဆက်လဲပြန်ကြည့်ကြည့်လိုက်တက်မတော်အနေနဲ့ကလည်း NLD ကိုမယုံကြည်တော့ဘူးဘာကြောင့်လဲဆိုလို့ရှိရင်ဟာ
ပြောရမလားကလားပါတီပေါ့ဗျာအဲ့လိုမျိုးတတ်မှတ်ပြီးတော့ဒါအလုံးတိနေကြတာပဲဆိုတော့ဒီလိုမျိုးမယုံကြည်မှုတွေပေါက်ပွားကြီးပြင်းလာတာဟာကမီဒီယာကနေစခဲ့တာဗာမီဒီယာလဲဆိုရင်မြန်မာနိုင်ငံမှာရှိတယ်မြန်မာနိုင်ငံသားအစ္စလာမ်နေနဲ့ဟိုဟာပေါ့မြန်မာနိုင်ငံသားဗုဒ္ဓဘာသာတွေဂျာရောနောက်ပြီးနေဆက်မြန်မာရှိနေတဲ့ဘင်္ဂလားဒေ့ရှ်ကလူလားမြန်မာနိုင်ငံလူလားမကွဲပြားတဲ့လူတွေရောအခြေခံပြီးတော့ရခိုင်နဲ့မြန်မာနဲ့မွတ်စလင်ဟာ NLD နဲ့တက်မတော့ပြဿနာတွေတက်တာဆယ်စုနှစ်တခုကြာသွားတယ်ကျွန်တော်နိုင်ငံရှိမရောက်တော့ဘာမှမဖြစ်ညစ်ကြဲဂမ်ဘီယာလိုစုပ်ပြက်ညစ်ပတ်နေတဲ့နိုင်ငံအောင်တရားအစွဲခံလိုက်ရသေးတယ်စဉ်းစားလာကြည့်တော့ပြောနိုင်ငံတော်အတိုင်းနိုင်ငံပုဂ္ဂိုလ်သွားပြီးတော့တရားရင်ဆိုင်တဲ့အခါမှာကျွန်တော်ထောက်ခံအားပေးခဲ့တယ်။ဘာကြောင့်လဲဆိုရင်ဒါဟာနိုင်ငံချင်းဖြစ်တဲ့ပြဿနာပုဂ္ဂိုလ်ချင်းဖြစ်တဲ့ NLD ကိုထောက်ခံခြင်းအကြမ်းခံရေးကိုထောက်ခံခြင်းတက်မတော်ထောက်ခံခြင်းနဲ့မဆိုင်ဘူးနိုင်ငံဘက်ကနေရက်တရားမှာအဲ့တော့ခုနိုင်ငံဘက်ကဒေါအောင်ဆန်းစုကြည်ပဲသွားဦးမရောင်းလိုင်းပဲသွားတဲ့သူကျွန်တော်ထောက်ခံအားပေးရမှာပဲ။ဘာကြောင့်လဲဆိုတခြားနိုင်ငံနဲ့ကျွန်တော်ရင်ဆိုင်ပြီးဖြေရှင်းတာခု ICJ မှာအမှုတန်လိုင်းဘာလို့မြန်မာနိုင်ငံကိုလူသားမျိုးနွယ်အပေါ်မှာလူမျိုးတုံးတက်ဖြတ်မှုနဲ့ကျွန်တော်တရားစွဲထားတာ။ဒါပေမဲ့ကျွန်တော်ပြောချင်တယ်တကယ်လူမျိုးတုံးတက်ဖြတ်နေတာကအမေရိကန်ဖြစ်ပါတယ်။တကယ်လူမျိုးတုံးတက်ဖြတ်နေတာကKSS Iraq နိုင်ငံသားတွေအပေါ်မှာတမရဂျော့ဂျ်ဝဘူးကျူးလွန်ခဲ့တဲ့เนาะ war crime လို့ခေါ်တဲ့စစ်ရာဇဝဲမှုတွေ Islam ညီကိုမောင်နှမတွေเนาะ Islam brothers and sisters တွေဒါတို့သိရှိနားလဲပါတကယ်ကို Islam ဘာသာတွေကို holy ဖြစ်တဲ့ hash maka ဒီတာမှာ American တွေရဲ့အာရကာတော်ဝါဖြစ်စီတဲ့အပြုမှုတွေဘာတွေလုပ်နေလဲကျွန်တော်ပြန်တွေးပါ Baghdad လို့နေရာမျိုးမှာတမန်တော်မိုဟာမက်တကယ်ကိုတဲ့မိသားစုတွေရဲ့အထိမ်းအမှတ်နေရာတွေကို air strike နဲ့ဘုံးကျဲပစ်ခဲ့တာဘယ်သူတွေလဲပြန်စမ်းစားပါတေချာတော့ဗမာတွေမဟုတ်ပါဘူးဒီကိစ္စမှာရှင်းရှင်းလင်းလင်းသိနိုင်ပါတယ်အစ္စလမ်ကဘာဟာအများကြီးခံနေရပါတယ်ခံနေတဲ့အတွက်ကြောင့်မလို့ခံစားရတဲ့သူကတုံ့ပြန်မှုကရိုင်းရင်ရိုင်းသွားမယ်နော်အဲ့တော့ဒူတော်တော်မြောက်လဲကျွန်တော်ဒီနေရာနေပြောချင်တယ်အစ္စလမ်ဘာသာဝင်တွေအပေါ်မှာတမျိုးပေါ့ဟာဟိုဘာပေါ့ငါတို့အစ္စရေးဘက်ကိုပါလိုက်မယ်အစ္စရေးကြောင့်ဘယ်လောက်သိလို့လဲဂျူးဘယ်နှစ်ယောက်နဲ့ဆက်ဆံဘူးလို့လဲဒါမှမဟုတ်လို့ရှင်ဒီဒေသမှာကျွန်တော်လူသားဆိုတဲ့အမြင်နဲ့ကြည့်ကြပါဒီဒေသမှာလူသားဆိုတဲ့အမြင်နဲ့ကြည့်ကြပါကိုအမေရောအမေဆိုတဲ့အမြင်မျိုးနဲ့ကြည့်ပါကိုရဲ့သားသမီးအရွယ်ဆိုသားသမီးအမြင်မျိုးနဲ့ပဲကြည့်ပေးပါဘာကြောင့်လဲဆိုလို့ရှိရင်မြန်မာနိုင်ငံမှာဖြစ်ပွားတဲ့ပြဿနာတွေတစ်ခုအဲ့ဒီဒေသမှာဖြစ်ပွားတဲ့ပြဿနာတွေကအင်မတန်မှလေးနက်ကြီးလေးပါတယ်လူသိမ်းတဲ့ချီထွက်ပြေးနေရတာပါမြန်မာနိုင်ငံကရောဆိုတဲ့စကားကိုမပြောနဲ့မြန်မာနိုင်ငံမှာဖြစ်တဲ့ပြဿနာရဲ့အပုံမြန်မာနိုင်ငံသူတို့ပြတဲ့ပြဿနာထက်ကိုအပုံတရားပုံမတပုံတော်မရှိပါဘူးမြန်မာနိုင်ငံပြဿနာဆိုတာသူတို့ကတကယ်ကိုရန်ကုန်မြို့လောက်ကိုကြီးတဲ့မြို့ကြီးတွေပေါ်တက်တဲ့ကိုဘုံကျဲနေတာမြန်မာနိုင်ငံမှာတော့အဲ့လောက်ထိမဆိုးသေးဘူးလေဟုတ်တယ်မလားကျွန်တော်ပြောတာဆိုတော့ဒီဒေသတွေမှာလူတွေဟာစားစရာမရှိနေစရာမရှိပြေးစရာမရှိပဲနဲ့ကောင်းကင်ကကြလာမယ်ဘုံသီးတံတွေကိုခံရတယ်ဒါမျိုးတွေကိုကြတော့ကဘာကြီးကလက်ခုပ်လက်ဝါးတီးပြီးအားပေးနေတာဖြစ်တယ်လားအနောက်ဥရောပတိုင်းသားတွေပြောလို့ရှိရင်တော့ဟုတ်ကဲ့ဆိုပြီးကဘာကြီးကလုံနေကြတာကြာပါပြီ။ဒါပေမဲ့အင်အားကြီးတဲ့တရုတ်လိုနိုင်ငံမျိုးကလုံနေလို့ရှိရင်အစ္စလမ်ကဘာပါဇက်ပေါက်ပိတ်နေတယ်။နောက်ပြီးအမေရိကန်လိုအင်အားကြီးတဲ့နိုင်ငံတွေလုံနေလို့ရှိရင်အစ္စလမ်ကဘာကြီးဟာပါဇက်ပေါက်ပိတ်နေတယ်။ဒါကြောင့်မို့ဒီအချိန်မှာအစ္စလမ် brother and sister တွေကနိုင်ငံငယ်လေးနေဆိုလို့ရှိရင်တော့တက်ကြွသလောက်နိုင်ငံကြီးနေဖြစ်လို့ရှိရင်တော့ဟုတ်ကဲ့အမေရိကန်တွေပြောရင်ဟုတ်မှာပဲဆိုတဲ့စိတ်မျိုးမထားကြပါနဲ့။တကယ်တမ်းကျရင်ကျွန်တော်တို့အာရှတိုက်တာအချင်းချင်းစင်ရတဲ့နိုင်ငံစင်ရတဲ့လူမျိုးချင်းရန်တိုက်ပေးနေတာနောက်ဥရောပနိုင်ငံကြီးတွေဖြစ်တယ်ဆိုတော့ဒီနေရာနဲ့ကျွန်တော်လေးလေးနဲ့ကြီးပြောချင်ပါတယ်ကျွန်တော်တို့တွေဟာကုန်းမောင်ဘေးရဲ့နိုင်ငံတော်တွေမှာအစ္စလမ်တွေဟာတာဝန်ထမ်းဆောင်ခဲ့တယ်လူတိုင်းသိတယ်ဒါသမိုင်းပညာရှင်တိုင်းသိတယ်နော်မင်းတို့မင်းကြီးရဲ့စေသမားဟာလည်းအစ္စလမ်ဘာသာဝင်ဖြစ်တယ်ဗိုလ်ချုပ်အောင်ဆန်းဆရာဟာလည်းအစ္စလမ်ဘာသာဝင်ဖြစ်တယ်ဘင်းအောင်မင်းတရားကြီးအမြောက်တက်ဟာလဲအစ္စလမ်ဘာသာဝင်တွေဖြစ်တယ်အစ္စလမ်ဘာသာဝင်တွေဟာအများကြီးမြန်မာနိုင်ငံမှာကျေးဇူးပြုပူးခဲ့တဲ့အမှုထမ်းပေးခဲ့မှုတွေချစ်ကြည်ရင်းနှီးစွာအတူနေခဲ့တယ်ဥရောပတိုက်သားတွေလာတဲ့ခါကျတော့မှသွေးခွဲအုပ်ချုပ်မှုကြောင့်ကလာအောင်မှထိကျုံနေဖြစ်ခဲ့တာသွေးခွဲမှုကြောင့်ဖြစ်ခဲ့တာဒါကိုကျွန်တော်ပြန်စစ်သားဖို့လိုတယ်အခုအစ္စလမ်ဘာသာရဲ့တကယ့်ကိုအရေးကြီးအရေးပါအရောက်တင်တဲ့ကဘာကြီးကိုဘယ်သူတွေတိုက်ခိုက်နေကြတာလဲဘယ်သူတွေဖျက်ဆီးပစ်နေလာလဲဆိုတာကိုကျွန်တော်ပြန်စစ်သားပြီးတော့အတန်တန်စဉ်းစားချိန်တန်ပြီးဆိုတော့ပြောချင်ပါတယ်ဒီ live လေးကိုပြောလို့ရှိရင်ကြပြောရင်ပြောသလောက်ကြာရှည်တော့မှာဖြစ်ပါတယ်အဲ့တော့ဒီဒေတာကိုအစ္စလမ်ညီကိုမောင်နှမတွေကိုတွေ့ရင်လည်းပြပေးပါကျွန်တော်ဒီ live လေးကိုမြန်မာနိုင်ငံမှာရှိအစ္စလမ် brother and sisters တွေကိုတွေ့ရင်လည်းဒီ live လေးကိုပြပေးပါတကယ်အစ္စလမ်တွေဟိုတိုက်ခိုက်တက်ဖြတ်နေတာဘယ်သူတွေလဲဆိုတာကိုကျွန်တော်ဒီ live လေးနဲ့ပြောကြရင်လည်းညီကုန်းချုပ်လိုက်ပါတယ်အစ္စရေးဒေတာမှာထိခိုက်နေတဲ့ဒဏ်ရာရတဲ့အစ္စရေးတွေရောအဖမ်းခံသောအစ္စရေးရောအမြန်ဆုံးဘေကင်းရရောက်ရှိပါစေ။ထိုနည်း၎င်းပါလက်စတိုင်းအာရဗ်တွေလည်းအမြန်ဆုံးဘေကင်းလုံခြုံတဲ့အခြေအနေရောက်ရှိပါစေ။ညှိနှိုင်းပြီးဒီစစ်ပွဲအမြန်ဆုံးရပ်တန့်နိုင်ပါစေလို့ကျွန်တော်ဒီနေ့ကနေစုမုံကောင်းတောင်းပါတယ်။
ဘာကြောင့်လဲဆိုလို့ရှိရင်ခုလူနှစ်တန်းဟာလူနှစ်တန်းလူနှစ်တန်းလောက်ကဘယ်အချိန်မှပစ်ထက်လိုက်မယ်ဆိုတဲ့ဘုံတွေကိုကြည့်ပြီးတော့ကုံလွန်နေရပါတယ်လူမျိုးတုံးတက်ဖြတ်မှုဆိုတာဒါမှအစ်စ်ဒီတိုင်းသွားလို့ရှိရင်ဂါဇာကြီးတစ်ခုလုံးဟာပြပြဝတ်သွားပြီပြပုံအတိဖြစ်သွားလိမ့်မယ်ဒါမျိုးမှ justify ဒါဟာမှန်ကန်တယ်လို့ကျွန်တော်ပြောမလားပြောရင်တော့ဟာအစ္စရေးကိုသွားလို့လို့အစ္စရေးပြန်လို့လက်တရားပြောမယ်ဒါပေမဲ့အစ္စရေးကအစ္စရေးကိုသွားလို့တာဟာမတ်စ်ဖွဲ့လေဘာနဲ့တူလဲဆိုလို့ရှိရင်တော့ဗျာဒီဒေတာမှာဒီရုပ်ကမှနေတဲ့ငမူးကဟိုဘက်ရုပ်ကိုသွားဆွဲလို့ဟိုဘက်ရုပ်ကဒီဘက်ရုပ်ကမိလာရှုလို့ဖြစ်နေပြီအဲ့ဒီငမူးကိုဒုက္ခပေးရမှာလေအဲ့ဒီငမူးကိုဒုက္ခပေးရမှာလေဟုတ်တယ်မလားဒါပေမဲ့အဲ့ဒီဟာမတ်စ်တွေကိုအဓိကမတိုက်ခိုက်ဖဲနဲ့ဟာမတ်စ်တွေကိုအဓိကမတိုက်ခိုက်ဖဲနဲ့ဒီပြည်သူလူထုနေတဲ့ဂျားတွေတဲ့ကိုကောင်းသူထိတ်မကောင်းသူထိတ်မင်းတို့ကဟာမတ်စ်တွေလက်နက်မချအောင်ဆိုရင်တော့ဒီဟိုဟာတွေကိုပြစ်မှာပဲဆိုတာမျိုးပေါ့ဒီမှာဆိုရင်တော့ဒါတို့ကလူသားတိုင်းလို့ပြောတာပေါ့နော်လူသားတိုင်းကိုမဟုတ်တာဒီပါလက်စတိုင်းဒေသခံတွေဟာခေတ်အဆက်ဆက်ဒီဒေသတစ်တာဘုံလို့ဖြစ်နေတဲ့ဒီဒေသလေးမှာအဘယ်ပြင်မှမထွက်ရတဲ့အတွက်ကြောင့်မို့လို့သူတို့တွေဟာမွန့်ချက်ပြီးတော့ထွက်ပေါက်ရှာတဲ့အခါမှာအကြမ်းဖက်လုပ်ရက်တွေကထွက်ပေါက်ဖြစ်သွားခဲ့တယ်ကျွန်တော်တို့ကအကြောင်းကိုသိလို့ရှိရင်အကြောင်းတက်ရင်အကျိုးတည်တယ်ဆိုတော့ဒီအကြောင်းကိုမတက်ဖဲနဲ့ဒီတစ်မျိုးလုံးပြာချပြစ်မယ်ဆိုတော့မဟုတ်ဘူးလေဘာကြောင့်သူတို့တွေဖြစ်တာလဲဒီဒေတာလူတွေအပြင်ထွက်ခွင့်လည်းမရှိဘူးเนาะနိုင်ငံလည်းမရှိဘူးနိုင်ငံမဲ့ဆိုတော့သူတို့မှအစ်ပါလက်စတိုင်းနိုင်ငံဆိုတော့လေအတိမတ်မပြူကြဘူးဒါကြောင့်မို့လို့ပါလက်စတိုင်းဒေတာအနေနဲ့ပဲအတိမတ်ပြူတယ်ဒါကြောင့်မို့လို့ဒီဒေတာလူတွေဟာတဖြည်းဖြည်းနဲ့ isolate လို့ခေါ်တဲ့အထီးကျန်လာပြီးတော့ပညာရေးမှလည်းနှိမ့်ကြလာတယ်စီးပွားရေးမှလည်းနှိမ့်ကြလာတယ်အဖက်ဖက်ကနှိမ့်ကြလာပြီနောက်ဆုံး Israel ကိုမိခိုနေရတဲ့စားရမဲ့မဲ့တောက်ရမဲ့မဲ့လေးတွေဖြစ်လာတယ်နောက်ဆုံး Ancient နဲ့ဧည့်သည်တွေဖြစ်ကုန်ကြတယ်ဒါကိုဥရောပတိုက်သားတွေဟာတိတိယကြီးနဲ့ Israel တွေသူတို့မဟာမိတ်ဖြစ်တဲ့အတွက်ကြောင့်မို့လို့ဒါတွေကိုမျက်စိမစုံမှိတ်ထားခဲ့တယ်သူတို့ကိုယ်တိုင်လည်း Saudi လိုမျိုး Islam ဘာသာရေးအထွတ်မြတ်နေရာတွေမှာရေနံတူးလုပ်ငန်းတွေလုပ်နေရင်းနဲ့မဟုတ်ကဟုတ်ကလုပ်တွေကိုလုပ်နေတယ်ကျူးလွန်နေတယ်နောက်ပြီးတော့အစ္စလမ်ဘာသာမှာအထွတ်မြတ်နိုင်ငံတွေဖြစ်တဲ့ဒါမတ်စကတ်လိုမြို့မျိုးတွေဘဂဒတ်လိုမြို့မျိုးတွေကိုတော့ကောင်းငင်ကနေဘုံကျဲပြီးတော့ဖျက်ဆီးပစ်ပါတယ်ဒါတွေကိုဘဂုဒ္ဓရအပြင်အစ္စလမ်ကဘာကြီးကမြင်ပါစေကြားပါစေဒါကိုညင်ပြီးကြားပြီးလို့ရှိရင်အရှိတ်ကိုရန်သူထင်ပြီးတော့တားစားကျူးတဲ့ဘလူးကိုကယ်တင်ရှင်အောင်းမေ့နေတယ်ဆိုလို့ရှိရင်တော့ကိုကျိုးနေပါလိမ့်မယ်ဒီ live ကိုကျွန်တော်အရေးဆုံးပြီးပြောပါတယ်တတိရှိရှိပြောပါတယ်ဒီ live ကိုအစ္စလာမ်ညီကိုမောင်နှမတွေမြင်အောင် share ပေးကြပါလို့ကျွန်တော်ပြောချင်တဲ့ညီကောင်ချုပ်လိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်